Chico Buzo Bumyo Manleo Yonji Swagolaja Budon Dapanama Tudo Kansirana Rujam Dada Dila Duda Saka Pinyakiri Udamba Diudo Turo Kau Usana Konabaru Yesunya Udige Mauya Manaya Madi Yalu Kosu Ate Wāloka Parideva Dukkha Domananda Upayata Kosu Ato Siruka Baunuma Kiloyama Yanaipangu Yaku Kana Yaku Wakasa Ayu Mimiro Sayasema Me Nyam Punya Nushin Shinga Limyan Swa Sayawi Yamau Budu Nainjati Chisi Suhabandi Dana Viramani Deka
tuမိစ္ဆာသာရဝိရမိသိက္ခာပရဏမာရိယာမိကာမေတုမိစ္ဆာသာရဝိရမိသိက္ခာပရဏမာရိယာမိသူသာအိယလေမလွန်ကျူးပဲအမြဲရှောင်ခြင်းမီမုတ်တာဝါဒဝိရမိသိက္ခာပရဏမာရိယာမိမမှန်စကားလေမပြောပဲအမြဲရှောင်ခြင်းမီဒူရာမေရယမစ္စပမာရဌာနာဝိရမိသိက္ခာပရဏမာရိယာမိဝိရလေမတောင်းပဲအမြဲရှောင်ခြင်းမီယမေဘုံဉ္နိဗ္ဗာနတ္တသစ္စယောဟောတုဗန္တိရှင်ဘုရားမေဘုရားတပည့်တော်သည်ဣရံဘုံဉ္ယနေ့ယခုလူရညရသောဒါနကုသိုလ်သောက်တည်ကြရသောသီလကုသိုလ်ဘာကမ္မတစင်ကျင်သုံးသပ်ကြရသောဘာဝနာကုသိုလ်တို့သည်နိဗ္ဗာန်နိဗ္ဗာန်ကိုသိမြင်ကြောင်းပစ္စယောအာကြည်သောအထောက်ပံ့ကောင်းသည်ဟောတုစင်စစ်မသွေဖြစ်ပါစေသာအရှင်ဘုရားဤတရဏီနတ္တပိစငါတိလဓမ္မသာရုကံကတ္တဝါအပမဒီနတမ္ပါတိထာအာမတတိပါရှင်ဘုရားဆရာတော်ရှင်သူမြတ်ကြီးဖေဟာဖရာတပည့်တော်အားတရားတောင်းဝင်ပြုတော်မူပါအရှင်ဖေဟာသာရုယသမမေယမန္တိစရဏီဘဝတာဂိအမကံတေနဝေနဒေသေတုဓမ္မကတိကောဗန္တိယုဂထိတ်ဝေလာသံဝေတုကျက်တိယောဟိပြောင်းထွန်းတိပါဓမ္မဂုံဤယံလျက်ကြည်သည်နမီထေရှာကျေးဇူးတော်ရှင်အရှင်မြတ်ဖျားမယံဩလာဝိသွေဝိပင်လေမဥရေစီယံဤတံစိတ်ရှိတရိမျိုးစာတပိတော်မတို့သည်ဝါတန်တရားဝေခန္ဓာရေထဲလေနေအမြဲမုတ်ချဒုက္ခမလို့တပိတော်မတို့သည်သာရုတန်တရားဝေပေါင်းလို့ကြောင်းဓမ္မလမ်းမကြောင်းတွေ့ရတော့မည်ဟုယုံကြည်စည်းကပ်လေးမြဲကြည်သာကောင်းမွန်စွာရာသမဒုက္ခဝိမျိုးဖြစ်အောင်နေလုံးလုံးထင်ရှားရှင်ဖျားကိုလျှောက်ထား၍သာတောင်းပန်ကြပါကုန်၏အရှင်ဖျားဘဝတာကြီးဆုံးဤစံဤအတိမေယဘဝသမခန္ဓာဒုက္ခမုတ်ချပြီးသည်တန်တရားလေးဤ၌တရာကျုံဝိလေမသာခမယာတို့ခန္ဓာဝေဝေမလွတ်နိုင်သေးတဲ့တရဝမ
ပြတ်ပုံနဲ့အမှန်ပဲဖြစ်၍နေကြပါကုန်သည်အရှင်ဘုရားဒီနာဝေနာထိုသုံးသွေးတရားစက်ထေမှာမထွက်ဖဲဖြစ်၍နေရပါတော့ကြောင်းဓမ္မတိကောသုံးတော်သင်္ချာယမွာ၌ဤတရားပါဗမာအားဖြင့်ကြွားကြွားဝေဝေဉာဏ်ကြီးကံမီယာမတတကြောင့်ဟောပြောမည်စိတ်ကိုင်း၍ကြံစီမန်းစာဓမ္မကတိကနာမထင်ရှားဆရာတော်ဦးအိမ်တော်ဘာသာရှင်ဖျားသည်အမကဲဒိဋ္ဌိကျွန်းတွေခုံချုံးမေဟုဤရွယ်မသာတပိတော်မတို့အောင်ဝါတတရားဝေဝေယမလက်ထွက်နိုင်စေရန်ဤတန်စိတ်ထားတပိတော်မတို့အောင်ဓမ္မသူဟံငါတဏမေယအတ္တမိအရမပါသဘာဝဆက်ဆက်သူညာဓမ္မယုံနေဓမ္မနာနာတတမြတ်တရားကိုဒေသေတုကျမ်းဂန်ဓမ္မတွေနဲ့ညီညာတော်လည်းမကြသေးဘူးဒီတောင်တော်ဒီတရားမြတ်တရားကိုမိန်ကြဟောပြတော်မူပါဆရာတော်သခင်အရှင်သူမြတ်ကြီးဘုရားအမြဲသာသနာတော်မြတ်ကြီးအားဖြင့်2560နှစ်ကောသာတရနေအပြင်1380ပြည့်နှစ်ဒီလိုဝင်လာပြီးတော့ဒီရက်နေ့ဇာနေဒေသကြီးအတိုင်းမြို့ချင်းသူရက်ဒကာကြီးဦးနေလေးထွန်းတဲ့ဒကမာကြီးတော်တင်းတင်းခိုင်ဇနီးမောင်နှံတို့ကဘုရားဗုဒ္ဓလို့ခေါ်ဆိုရတဲ့မိမိရင်ထဲဖြစ်သောသားကိုသာသနာပေါင်းမှာရှင်သာမဏေပြုလို့ရလူတန်းတဲ့ပွဲမှာအနေအောင်ပွဲအဖြစ်သားလူပြီးတော့တရားလူရဲ့လို့ဒုတိယတတ်မှတ်တမ်းတင်ရမယ်နော်ဘာလူတာလဲတရားလူတာအဲ့ဒီလူတဲ့ပွဲမှာအနေအောင်ပွဲနေအဖြစ်ဘုန်းကြီးကဒုံးတဲ့အတိုင်းမှာပဲဘုန်းကြီးဟောနေကြပွဲတွေတော်လာဆန်းလေးရဲ့ကလေးကမတိတ်နားရဲ့ကမရှိတဲ့ခါကျတော့အကြောင်းနဲ့နားနေအဲ့တော့ဘောဝိညာဟောလျင်သစ္စာဟောပြီးဥပ္ပခါဆိုတဲ့အမှုသုံးချက်ချပြီးတော့ဘုန်းကြီးဟောပါတယ်နော်မဟောခင်မေတ္တာပြောကြည့်တာကဟောလျင်ဟောပြီးတော့အလိုလေးကမှသူတော်ကောင်းတို့ကိုဘုန်းကြီးအားလုံးဘုသူတို့သိကြပါစေ
ကိုရတရားလေးကိုသိပြီးတော့အေးစီနေနိုင်ပါစေဆိုပြီးတော့ရတာပို့ပါနော်ဒါပေမဲ့ဒီဝေသတ္တမောရံဟွန်တုဒုက္ခတရံအာလောကနေဗယကလဒုက္ခဒေသောဝမာရိတောဒုက္ခဒေသောသူမြတ်ကတွင်လွတ်မြောက်ပြီး၍ချမ်းသာခြင်းကိုလူရှိရပါကုန်သောမာရိသောယုဒရှိရိခန္ဓာအိမ်ကိုဒုက္ခသမုတ်အကျွန်ုပ်နဲ့ဝဒီဘဝေကမ္မရူပအရူပကိုဆိုအတောလောကသုံးဓာတ်ဘုံသုံးရ၌သာဝိပိခုနှစ်ရတာခုနှစ်ရသမီးကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်အမျိုးစွာသိထုံလုံးစုံလည်းကြည်ရကုန်သောသာရတတဝဘုဒ္ဓမြအနန္တတို့သည်သရာစက္ကမိနှင့်မလေးပြီးသာပြန်ကြရမှမောရတုဝမ်းမြောက်ခြင်းမှချမ်းသာကြပါစေကုန်သတည်းအာရောဂမညုမမိန်တကုဝရှိဖြင့်ဆိုရိမ်မတောင်ကြောင်းကြမှုကင်းကြကုန်တေခွန်းလူကြည်ကြပါစေကုန်သတည်းနေမေရာအတွင်းအပြည့်ဆွဲဝင်မှုကနှိစ္စတတ်သည်ကာဆိုးကိုဥပဆိုးမှလည်းကင်းဝေကြကုန်တေခွန်းလူကြည်ကြပါစေကုန်သတည်းကာလလေးမြတ်တရင်ရုပ်လုံးကင်း၍ခန္တီရင်ကြံ့မှချမ်းသာကြကုန်တေခွန်းလူကြည်ကြပါစေကုန်သတည်းဘွန်တို့ယခုပေါ်သောအာသောမေတ္တာရှိကုန်တကုဂုံကြောင့်ရွှေပြည်တော်နိုင်ငံခရိုင်တိုင်းမှာမကျန်ယမနိကသိမကလိမ့်မဲ့ဒုက္ခိကိုစိတ်နှဖျားကျမ်းပါချမ်းသာကြကုန်သည်ဘွန်တို့စင်းလေးမလွေဖြစ်ကြပါစေကုန်သတည်းကိုလိုက်တာလေမြတ်တာအဲ့စာလို့မြတ်တာတို့အားလုံးဒီကမှာလာဘုရားဘာသာဗမာလူမျိုးဗမာစကားနားလေတဲ့လူတွေဖြစ်ဟုတ်ကဲ့လားမှန်ပါဗျာသိကြတယ်နော်သိကြပါဗျာအေးပါဘုရားအဲ့ဒါကြောင့်ဘုရားဘာသာနားလဲတယ်နားလဲပါလေဒီဌာနသိကြလဲဆိုပြီးမေတ္တာကစာလို့ဗမာလို့ကြတော့ဘယ်လိုပြောကြဗမာလဲဆိုအာဒေါသစေတသိက်တဲ့ဒေါသမပါတဲ့စိတ်အဲ့ဒီကာရောသစေတသိက်ဒေါသမပါတဲ့စိတ်နဲ့ကာယကံဝစီကံသူများရဲ့ရှင်းရတဲ့ဒုက္ခအလုံးစုံလွတ်မြောက်အောင်လုပ်မပေးနိုင်တော့လေကိုယ်တတ်တဲ့လောက်ပြုလုပ်ပေးလိုက်တာမေတ္တာကိုခေါ်တယ်။ဒါလို့ခေါ်တယ်မေတ္တာကိုခေါ်ပါဗျာ။သူတော်ဘာရဲ့အခက်အခဲကိုအကုန်လုံးမဟုတ်ဘူးကိုယ်တတ်နိုင်သလားဘယ်လောက်ကလေးကာယကံကံသုံးပါးနဲ့ကုညီဖြည့်ရှင်းပေးတဲ့အလုပ်ကိုအဲ့ဒါနော်ဝစီကံတစ်ခုလေးနဲ့မေတ္တာရဲ့အကျိုးပြီးမြောက်အောင်မဆောင်ရွက်နိုင်ဆောင်ရွက်နိုင်မလားဆောင်ရွက်နိုင်ပါဗျာအရှိယမဏိတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေတောယမဏိတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေအနောယမဏိတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေမြောက်ယမဏိတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေအတဲ့အောင်ဒီလားစေဇဝနန္ဒတတ္တဝါအနန္တကျမ်းမာကြပါစေချမ်းသာကြပါစေလို့တို့ဘုရားဘာသာရေးမေတ္တာမပို့ဘူးလားပို့ပါဗျာတကယ်ဟုတ်ကဲ့လားဟုတ်ပါဗျာမေးပါလို့ပြောနေပြီနော်တကယ်ဟုတ်ကဲ့လားဘုရားတရားဟောတာ26နှစ်ရှိတော့မဲ့တဲ့နှစ်20လောက်ကမန္တလေးမြို့
16တန်းကတက်တဲ့မှာရောမှာပြာစုလာပြင်းနေမှာလက်မနဲ့ဆောင်ရအဲ့ဒီလက်မနဲ့ဆောင်နံပါတ်1နဲ့နံပါတ်2လက်မနဲ့ဆောင်ရမနေ့9နာရီလို့ရောက်ကြပါသတိနဲ့ရှားလိုက်မှာပါလာတဲ့ခါကျတော့မန္တလေးကကားတွေက9နာရီထိုးရောက်ထွက်တဲ့ကားတစ်စီးမှမရှိ6နာရီလောက်မှထွက်ချီရင်သွားရင်လည်းရောက်မှာမဟုတ်အခုခေတ်ကိုဆိုင်ကယ်တွေလည်းပေါ်သေးတာပေါ့မန္တလေးကဒီကိမှန်ရေဒီယိုအဲ့ဒီကားတွေကစီးလိုက်ရတယ်ကားတွေကဘိုးရင်ကနေစီးပြီးတော့အဲ့ဒီမြောက်ပြ29လမ်းကျတော့ဆင်းအလိုပဲသင်္ကန်းလေးတပ်ပယ်ပြီးတော့မှတွေ့လေးလွယ်ပြီးတော့ပြာလူလားဆိုချမ်းတာပေါ့အောက်ကလည်းပဲနာနာခင်းပြီးကလားဆိုတော့ကြောက်ရွံ့ကလေးကြီးကျဲထားတော့နင်းနေဆိုတော့နင်းပြီးလေ6ခါဆူတယ်အပေါ်ကနှင်းနေကြတယ်ခေါင်းကလည်းရိပ်ပြီးကလားဆိုတော့26ပါလေ16 19 18 19 20 21 22 23 24 25 26 7ပြာတန်းလျှောက်ကိုရောက်တော့နှစ်ထင်းလေးကဲအဲ့ဒီမှာဘုရားဝဲရတယ်မစားဘူးကောဘကရာကြီးတွေကိုဒါကြီးတွေမိဖို့လာရှိတယ်ဗျာဟင်းချက်တဲ့နာကိုပို့တယ်ရှောက်လေးတွေကင်တယ်လေးတွေကင်ထိုင်းတယ်မရဘူးခေါင်းမကင်ရတော့မရတဲ့ကလက်နဲ့ဘူးတော့ကင်ခေါင်းကနဲ့ထိုင်းလေးတွေကမရဘူးခေါင်းကြိုက်တာအဲ့ဒါနဲ့ပွဲတဲ့စားတော့ရှောက်ချက်ချင်း1 2ပြီးပွဲတခါလည်းမနိုင်နဲ့နှခါမနိုင်တော့ဘူးဆိုလေခေါင်းနဲ့ကြိုက်တယ်နေနဲ့ပေါ်တော့ပဲရှိသွားတယ်တာအားလို့ဆိုနံပါတ်1နဲ့နံပါတ်2ပဲပေါ့အဲ့ဒီမှာနံပါတ်1က3000ရတယ်နံပါတ်2က2000ရတယ်ပတ်စံ9000ရတယ်ဒီလိုတင်ပြီးတော့ဆုံးရပြည့်နဲ့ထွက်တယ်ပလန်နဲ့ထွက်လာတဲ့အခါကျတော့16 18 19 3ညလောက်ရှောက်တယ်နေလေးရပြူတာအဲ့ချိန်မှာနေရောင်လေးနဲ့16လမ်းထိတ်ကဒီကမာကြီးသူ့အိမ်ကအရှိပဲမျက်နှာနဲ့86လမ်းတောင်းရောက်တော့နေရောင်ကထိုးနေအောင်ပြားစဘုရားရှင်ကဲလာတောက်လေးမှာဒီစီရဲ့ချက်ဘာလို့ချက်ခဏတော့ဘုန်းကြီးမြတ်တာပို့လို့နေရောင်လေးနဲ့တိုက်ဘုရားရှင်ကခုခေတ်ကိုလေးစီးတွေရှူလေးတွေမပေါ်သေးပယုတ်ရှိနေဘူးလေးသွားမြင်လိုက်ဝင်ပြီးရလိုက်သူလည်းပြတ်တာပို့တော့ရှိရမနေတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေတောင်ရမနေတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေအနောက်ရမနေတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေမြောက်ရမနေတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေအထက်အယမနေတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေကဝနန္ဒတတ္တဝါနန္ဒကျမ်းမာကြပါစေချမ်းသာကြပါစေအကြလိုက်တာစိတ်ထဲဘာသာလိုက်တာလဲကိုယ်ဘာလုပ်လဲဆင်းရဲဒုက္ခရောက်ဘာရောက်ဩငါ့ကိုသူချမ်းသာအောင်လို့တော့နည်းနည်းတော့တတ်နိုင်မှာပဲမေတ္တာပို့ဝင်ပြီးရက်လိုက်တယ်ဒီပေါ်မှာလည်းသွေးပေါ်မှာလည်းအကုန်ပြည့်စုံသွေးတင်မုန်းနေပါတယ်နဲ့ဝတ္ထုသွေးထဲမှာလည်းဆောင်းနေဟင်းနဲ့ပြည့်စုံဘာမှမလုပ်တော့အဲ့ဒီမျိုးစီလေးတစ်စီတော့လာရင်ကိုဝင်ရက်ဘုန်းကြီးဒီနာရှေးလုံးမှာဆရာတော်ကြီးတပါးကဘုန်းကြီးဆွမ်းပါတယ်သူအသက်90ကျော်မှသူပြန်တော်မူသွားတယ်သူအသက်60လောက်ကိုင်တယ်နာဒီနာကိုမဲ့နာဆွဆွလာနာလို့အဲ့ဒါလေးကိုသွေးပေါ်မှာတင်လာအဲ့နိုင်လေးကိုကြည့်နေတဲ့စက္ကန့်30မောမကြည့်နောက်ထပ်စက္ကန့်30နိုင်တမိနစ်လည်းပြည့်ရောဒီပေါ်ကြည့်ဘာလဲကိုတော့ဒီမှာဒီကျုပ်ဆွမ်းရတာမဟုတ်ပါဘူးခေါင်းနဲ့ကြိုက်တယ်လို့ပြုစီလေးမင်းမောပြလိုက်တယ်မရှိဘူးကျမ်းမာကြပါစေချမ်းသာကြပါစေပြုစီတ िश ူတောင်းဘယ်လိုကြောင်လဲဟုတ်ပါမလားမဟုတ်ဘူးနော်
အဲ့တော့ကိုကမေတ္တာဆိုတော့စကားလုံးကိုသုံးနေပြီးတော့မေတ္တာလေးကိုဒီကံရကံမြောက်လေးဝစီကံမြောက်လေးမနှောတော့ကံသုံးပါးနဲ့ပြည့်ပြည့်စုံစုံလေးနဲ့သူတစ်ပါးရဲ့အခက်အခဲကိုအများကြီးကိုတတ်နိုင်တော်လေးကုညီဖြည့်ရှင်းပေးတာကိုဘာလို့ခေါ်လဲမေတ္တာပါဘုရားစကားပို့နေုံနဲ့မရပါဘူးဗျာဒီနည်းနဲ့အဲ့လိုပဲဘုန်းကြီးကတရားကိုပြီးရင်ပြီးရောဆိုတဲ့ပုံစံနဲ့ခေါ်ပါဘုရားကြီးခေါင်းကတရားတောင်းလာပါလို့သူရှိရနေပြီးတော့မှဆော်ဩလိုက်တာတာရဏဆောခေါ်တယ်ပေါ့ဟုတ်ပြီလားနောင်ဘုရားတွေနဲ့တောင်းတလာကြတယ်ဟုတ်သလားအရိမဏိယဘုရားတော်မှာသွားပြီးတောင်းတနေပြီဒီဘုရားသာသနာတော်မကုန်သေးဟုတ်ပြီလားဘုရားသာသနာကုန်ပြီလားကုန်ပြီပါဗျာပြောမယ်သာသနာ9000နဲ့6000နဲ့ဒီတဲ့တကားပြောမယုံနဲ့နော်ဒုဗယပရိနိဗ္ဗာန်စံဃာနည်းမှာဟောခဲ့တယ်ဣမိသံတုဘာရဘေကုတမဝိတေယံအတုံညောလောကေအရန္တိအတမဟာပရိနိဗ္ဗာန်တုတ်တယ်ဒုရခြေတံဒုဘာရဣရာဣငါဘုရားဤသာသနာတော်၌ဓမ္မဝိရေယံမေခင်ရှေပါအကျင့်တရားကိုမှန်မှန်ကန်ကန်လေးပြည့်စုံပွားများနေတိုင်ခဲ့ရရှိတော်ဘာလို့ကြရရှိတော့ဘာတရားမကိစ္စဒီလားပညာဒီလိုမြခင်တို့မှာတမာရီမြခင်တို့မှာပညာမြခင်နှစ်ပါးကိုမှန်မှန်လေးနဲ့ကျင့်သုံးနေတဲ့ကောင်းမယ်ဆိုရင်လောကီဟောဒီလောကကြီး၌အရဟံတိအာသောတရား၄ပါးကုန်ကံတဲ့ယဟန္တာလူမည်သည်အာသုံးကြောင့်မစိတ်ကင်းခြင်းသည်အတ္တဖြစ်ရ၏သာသနာမကုန်ဘူးလေကုန်မလားကုန်ပါဘူး။ဘာနဲ့နေသီလသမာဓိပညာသီလမဲ့ခင်တို့မှာသမာဓိမဲ့ခင်တို့မှာပညာမဲ့ခင်နှစ်ပါးကိုမှန်မှန်ကန်ကန်လေးနဲ့ကျင့်သုံးပြီးနေတိုင်းသွားမယ်ဆိုရင်သာသနာကွယ်မလားကွယ်ပါဘူးဗျာ။ယုံနဲ့ကွယ်မယ်ဆိုတာဟုတ်ပြီလားဒါကြောင့်နောင်ဘုရားတွေတောင်းတမနေနဲ့ယခုပြစ္ဆုတ်ပံမှာသာသနာရှိသေးတယ်။ဘာရှိတဲ့သာသနာသာတိတိယံပရိယတ္တိမေဝပမာဏံသာသနာတော်ဤသည်တိတိယံတည်ခြင်းအဖို့ငါပရိယတ္တိမေဝတရားဟောခြင်းတရားနာခြင်းဇာပိတိသင်္ညာပို့ချခြင်းဒီကလည်းပမာဏအတိုင်းရှိပါပေ၏တဲ့သာသနာကြီးတည်ဖို့ရာအတွက်တရားဟောတဲ့ဘုန်းကြီးတွေရှိရမယ်ဇာချတဲ့ဆရာတော်တန်ခါတော်ရှင်သူမြတ်ပြည်ရှိရမယ်စာတရားဟောတဲ့ဆရာတွေရှိရမယ်အဲဒီဆရာဟောတဲ့ဆရာတော်တွေစာချတဲ့တန်ခါတော်တွေဆရာတော်တွေရှိနေတယ်ကာလပတ်လုံးသာသနာမကွယ်ဘူးလေဟုတ်ပြီလားမှန်ပါဗျာဒါကြောင့်ဒုက္ခကပံတော်ကောင်းတို့အနေအချင်းဒီဘုန်းကြီးဟာပြီးရင်ပြီးရောဆိုခေါ်မသွားပါနားလည်အောင်ဟောပါဒါကြောင့်မဟောခင်မေတ္တာဟောလို့ရင်သစ္စာဒါရင်ပရိသတ်ပေါင်းတော်ကောင်းတို့ကြည်သာမှာဒီနေ့ဘုရားဘာသာလေးဒီမိမိတို့ဓမိယလန္တာရှိပွားပြီးရှားဖွေပြီးတကလာရရှိလာလို့မိမိတို့သာဝတ္တေရင်းနဲ့ပြည်လည်လာပြီးဆိုရင်အိုးရှမ်းတဲ့ပစ္စည်းဘာလို့ချင်လဲဘာလို့ချင်လဲသိကြလားသိကြပါဗျာသူ့ဘုရားလောက်စိတ်ကူးနေတာပဲဘာလို့ဘုရားလောက်သူတော်ဘာကိုတတ်နိုင်တဲ့လောက်ကလေးဆွန်လေးတစ်စုံကစလောင်းကျင်နေကြတယ်ဟုတ်ပြီလားဒါပြင်တို့သာသနာဝန်ထမ်းရှင်ယဟန်တွေကဒကာကြီးတို့ဒကာမကြီးတို့ဆွန်လောင်းကြပါအောင်လို့ပြောခရဒီကိုကလုံတာတော့ဘာလဲငါပြောရဲလူသေးလားလူပါအောင်လို့လူခံသေးရအဲ့ဒါဒီဘုန်းကြီးအလူဘုံခံတော့အဲ့ဒီပယုတ်ရှိတရှိမရကြတယ်တော့ဘယ်ခါမှလူမခံတော့ဒါတော့လေးတော့မှမလူချင်တာဘယ်လိုလုပ်မှာတော့သူများတော့ဒီတဲ့ကိုဆိုးမှာပေါ့များတာများလူခံဟုတ်ကလားအဲ့ဒါဘုန်းကြီးလူမခံတော့ဒါပြန်လူလာကြအကုန်ယူတော့လားနဲများလူလာကြယူတာပဲငါပြောတဖီးလေးယူတာပဲဘုန်းကြီးတဲသွားတာပဲဘာလို့ဆိုကြောင်းမှာကဦးဇင်းနေရှိတယ်ဝေယဝဆလုပ်တဲ့လူတွေရှိတယ်နော်ကြောင်းတစ်ပိတ်ကြီးဝါဘွဲတော့ထဲရတယ်နောက်ဥပုနေပါလေဆိုလို့ရှိရင်လည်းဥပုသေးကဝါဘဆိုရင်100 150လောက်ရှိတယ်ဝါရန်ဆိုရင်300 350လောက်ရှိတယ်အဲ့ဒါတွေကိုတန်းတန်းတော့ကိုချွေးတယ်
လူတဲ့ဥစ္စာဆိုစံတပီတော့တလုံးရတာဆရာတော်တပီတော်ကအဲ့ဒီဥပုံလေးတွေနောက်နေ့ဘာလို့လဲဘုရားဆိုရင်အမှဆုံးချက်ကတဲ့ဘုရားဆောင်းတော့တဲ့ဘုရားဆိုတော့အဲ့ဆံတဲ့ဆွမ်းနာလေးပါလေးပြန်လုပ်ကြသေးတယ်ဘာမှမပြောရင်တော့ကိုဒီတော့တယ်အလူတော့မခံဟုတ်ကဲ့လားသူတို့မှလူချင်းမှန်လူချင်းမှန်မဟုတ်ဘူးလူချင်းမှန်မဟုတ်ဘူးနင်းစောလူခံတော့ကဲဟိုကမလူချင်းဘူးဆိုစိတ်ထဲမှာဆင်းရဲတယ်လားဆင်းရဲတာဟောကြီးညိုရင်တော်ရဲ့ဘာမှမလုပ်ဘူးဒီကိုအင်းရှိလားရက်နေကြုံဘူးနေတာဘုရားကြုံဘူးနေတာအဲ့ဒါကြောင့်ပြောတာဟုတ်ပြီလားအဲ့ဒါကြောင့်ဒုဋ္ဌိတဘောကဒါနဲ့ပြခဏဒီကရေးဦးနေလင်းချုံတဲ့ဓမ္မတွေတော့တင်းတင်းအဲ့လိုစတိမောင်နာကလည်းပဲဒါတရားတွေနဲ့ပတ်သက်ပြီးတော့သာသနာ့ဘောမှာသားကိုလည်းလှူတယ်တရားကိုလည်းလှူတယ်ဟုတ်ပြီလားအပြင်ပြင်သနာတွေကိုလည်းမလှူလားလှူသလားဘယ်လိုဒါနာလေးတွေဒုဋ္ဌိတလက်ဖက်တရုပ်ကိုလိုတရားစသည်အဖြစ်နဲ့ဆွမ်းတော်တစ်ဖက်ရေတက်ကွက်နဲ့စီမီတတိုင်ပန်းတခိုင်လှူတာကစပြီးတော့လှူပြီးရင်နောက်ကဘာတောင်းကြတာဆူတောင်းတာဘာတွေတောင်းလဲသိကြလားအမဟုတ်နင်ရှောက်ပြောတာလူချမ်းမလို့ဒီမှာတော့ကြောင်ပြောတာတယောက်တည်းဆိုပေါ်စီလန်ခတ်အာကြားနေလို့ဆိုအောင်မင်းဒီဘုရားရှင်တယောက်တည်းသွားကြတာဘုရားကြီးရဲ့ဆိုအခုမန္တလေးမဟာမုနိဘုရားကြီးတောင်းမဲ့မလားနှစ်ပြပဲဝေးငယ်တော့သွားတယ်ခဏခဏသွားအခုအဲ့ဒီဘုရားကြီးတော့10နှစ်လောက်ရှိသွားဘုရားကြီးမရောက်ဇာဝလေးပါလေးလိုချင်နေဆိုရင်ဘုရားကြီးသွားတယ်ဇာဝနဲ့သွားတယ်စားတယ်နောက်ဈေးကျူသွားမှဆိုရင်ဘုရားကြီးနဲ့ဖြတ်သွားတယ်အဲ့လိုသွားရင်နဲ့နောက်မှဟုတ်ပါဘူးရှိရလူတွေများတာငါနားထောင်လို့မရဘူးလို့လူတွေအများကြီးတဲ့ကိုကတပါးလေးရနားထောင်နေတယ်မကောင်းဘူးလေရှိရတယ်ဆိုတော့ကလူတွေရှိမှဆိုတော့အဲ့မှာဘုရားနောက်ကတယောက်တည်းလေးလုံနေတဲ့ဆူတောင်းနေကြရင်ကိုအသာလေးမသိကြအောင်ဆောင်မကိုလည်းဘုရားနောက်ကျော်နေလက်ဦးလေးချီရတယ်နားထောင်ကြည့်ဟာဘာလို့ကဘာလို့မှန်းကိုမသိဘူးရှောက်တောင်းနေတာကလည်းသောဒီကာရောသတိကာရောဘိနကရောကံကောင်းနာရောဟောကလာဥမပွဲရောတိုင်းမပြည့်ရောငါနောက်ဆင်ချစ်တကြုံနဲ့ငှက်ချစ်ဘာလို့ကနာကိုဘွားကိုဘာရောက်တော့မှလည်းမသိဘူးဆင်းရပါလေတိဆံနေတိဆံဘွားလည်းဆူတောင်းနေတာလေဥမပွဲတယ်တိုင်းမပြည့်တယ်ဥတွေကလူကဥတာဟုတ်ကလားအတိုက်လို့တာဘာလို့မှလုပ်တာလဲတိဆံနေကြီးပဲအတိလို့လားမသိလို့လားဒါဖြင့်ရင်ခဏဒုပရိတဒေဝဗတ္တေနဘေကဝေဒါနန္တတဗံဒေဝအိနိယမမြတ်နိဗ္ဗာန်ကိုဗတ္တေတံတောင်းတကြကုန်သည်ဖြစ်ပြီးဒါနံသံသင်္ကန်းကြောင့်စေ၄ပါးသောပစ္စည်းတို့ကိုပေးလူပါကျန်တော့မတောင်းပါနဲ့တဲ့ဘုရားကနိဗ္ဗာန်နဲ့တောင်းပါတဲ့တောင်းရင်လေဘာလို့ရင်လဲတို့ငယ်တော့အဲ့လိုတောင်းတယ်ဆိုလို့ရှိရင်ကိုအပြောခံရတာဘယ်လိုပြောခံတောင်းနေခြင်းလေမတောင်းနဲ့တော့လက်ရှိမတောင်းနဲ့တော့ဟုတ်ပြီလားအဲ့တော့တွက်ကြည့်တယ်မှာဒါနာဖြစ်ပြီနဲ့ဘာတောင်းတာမှာနေပါဒီလားဆောက်ပြီးတော့လေအာဝနာပွားတော့လေလိုက်ဆိုတာမှာဒါနဖြင့်လည်းနိဗ္ဗာန်ကိုရှာသီလဖြင့်လည်းနိဗ္ဗာန်ကိုရှာဘာဝနာကာလပွားလို့သရတရားနဲ့နိဗ္ဗာန်ရှာဘာတရားဒါရှိရမှာယသကရသမလောဝတိဝိပဒနာသံအာရဏတတကိစ္ဆနတဒိဋ္ဌနတနေတိရဏတနေပိသနတကာရဏတဘုံနတမေဃပလပရိဝေရောနာမနာဟောတိတိနတ္ထိတိနာဝတ္တဘောဘေခိငိုင်းခြင်းသာအိုရန်တော်များတို့ဝါသာသနာတော်၌သံသင်္ကန်းကြောင့်စီ၄ပါးသောပစ္စည်းတို့ကိုပေကံလူရန်တောင်းပန်၍နေကြကုန်သောဒွိရကာမပေါင်းတော်ကောင်းတို့ယသာယံရှိလူကြီးသူမဆိုအကျင့်ပုဂ္ဂိုလ်တို့သည်ကသရသမလာဝတိကနေ့သာသနာတော်တွင်ဖြစ်သည့်အလျောက်ပါတွင်ပရိယတိသာသနာမရှိဘူးလားရှိပါတယ်တရားဟောတဲ့ဆရာတော်ရှိနေရင်ပရိယတိရှိတယ်စာချတဲ့ဆရာတော်ရှိရင်ပရိယတိရှိတယ်အဲ့ဒီစာချရင်တရားဟောရင်တရားနာရင်လည်းနောက်ကဆင်ញင်သုံးတတ်တာကိုပရိပတ်လို့ခေါ်တယ်ဘာလို့ခေါ်လဲအမှန်တိုင်းမြင်သွားရင်ပရိဝေရာသာသနာဘယ်နည်းပရိယတိ
Dharana Pari Dharana Pariwira Dharana Obila Dharana Lori Nego Wonyomya Susuma Yunido Disanyan Lakananyan Hotai Manswa Tigwa Ore Diari Abonai Yogi no Dara Dea Shige Shido Akonge Shido Radia Balua Bane Young Gigi net pony horror you mene go kanda go say a single Gibido Jochiame. Oh, hey, you know that they are Akonge Shido. We Balanasa Arada, we Banana, a mere man of Ores Yaga, Honang Shido, Ores Yaga Banya, Mishi of Homa. We Balana, near a Mishi of Honang Shido. Lobogolo to the Yanani de Bukuruti, Kisandata, Lanshop needing on a gown. Palunede. They turned out the Yanni in the Lagon, Navy turned out the Thai needing on a gown, Navy Sandata, Layang needing on a gown. Okala, Wa, Ya, Thai, Layang, Deliver my Jagani. Holy Bukuga, we were the Nanyan Home. Ay, Nana Bogugal, Eliabata, Lima, Yamia Dadali, Dadali, and Nadia Dwame, Swing. Ola, Balananda, Kewe, Wadinubu, Onananda, Pope, Sata, those on the Malaga, Megavala, Bali, Wilo, Nama, Nivan, Mutimi, Dunyam Pido, Benyam Punyandi. Now, what did the machine we, Nati Mashiji, Nati the machine we, now what about Senaru, Peroma, Mahoja, Linedo, Payala, Alumavera? I don't know. Nobody got the Bashia, and the Galita, or the Diago, Yogi, Ashiame. Then the Balimoga Forest, Yarobi, we were done, Yamima, or Yame, Banyan. We were not Yamima or Oye, Holima, Diana, Nidura, Lan Xiao Yime, Nana, Yabidobe, Tayin Neve, Leon Neve, when of you, Ali, you and Yenamagama, who the Baisa do, Mimi do, Asata, Lisa, down the Dama, Neva, who Timmy, Genonium today, Many of Punyam Chenay, Panyam Chenay. Area by that, they were no smoke at Leona. Leona will do it, no 8 of your own. When the 8 of them, I put the Leon 9, they was to 20 down the 8 of them. Open up 8 of them. Ovila, Danimina Bandolo Gondo and the Argentina Solution. Can be Holima Yole, we but an onion, this onion, Legananian, go diamonds, eat it, Piame. Obila, Hanaga Yobi Begging Shema, Agendia, Nemian, Nitan Bayan, Talana Rorema, Nevan Woman Namula. I mean, Nevan the operator is Yogi Jetty the cook, 18 on me. Nevan the Tidana Shidi the but the King Miyamala, the Bimala, the Jala. Then they went to Nina, a young boy, called Wame. Layamala. In Yanda Megomala. Ayandama Botawa. You are taken, young Bema, Dwan Biroma, Nizin and Ya, Ayanda movie into a young being needed them, but he needed. Let my member be needed. I got my Dwa, I end up being to a smooth Sulamu, saying Jaja with him, 1,008. I'm a white yoga. I have seen a Nala, we don't want to other colors, equally land and like Makala, Kalabunyama. I can was equally land and like Tamili, like Chuchini, like the Kalapali, like Acidity, like Nivamebu, Yadurune, Yamapalu, Shemia. You will make Gunidomuba. Kanakana. Emma, you are there, the Miza, really, and the Lad and the Kanaka, Lad, Dulu, Kanakanamana. Emma, now, I say, you know, 18, I was a defiant as soon.
Kadang-kadang down it. Era ne Yuare Piambiro Matua. I just that got it, the ladies here. The German would was so obscure, Chavo the Zayuana. I say my lady, Makudawaya, Malopanaya, Diploma, Mashi, and Yamamulis to be Dachota, Bobo Piesino, Bobo, Najan and Mendiva, and Yamala, Namba, the Chanala, not Saint Janina, to have a Zeta Ulama, and Brunida, who's the Jajan, Maia Nova. Malolono. Era ne tu a chawas rana to web video matakare aquaji down there. Mamina on your main, they will take it on main queen. How they call Charlie Young or why is she? Why is she down or a Kanaka, they don't never yet do the Yamalusa, what good our chawas are the water. Young men aquaji Charlie cool child. Jones who called her, what that land, the land. Name it and the ring of the name and ten down. Jarona Nabu, Manina, I know. Danena Sena, name, neighbor, the Jami. Now among the Amadi, Botana beyond. God, the loud bedman, Bepu, Yetu, the neighbor, Vajado, laugh to the Kare. Now I got less. We got my own laying up fully than my Bây giờ ai được tại ngày gì á? Anh yêu cầu kìa. Không biết là đã niệm lấy cả bao nhiêu con đồ đàn nắp trên bề ba lên, nei bàn tỳ lao trên lên, hào na lên lên, đã niệm nei bàn sura bề áo của ta lên. Nei bàn nắp bàn nó có ra tiếng cái đó, sẽ tu mega nhà ni na tiếng cái đó bàn mega phala nam mara mana buddha, wana tiếng cái đó ya đan ya, nei khăn đa đan nei bàn đi pa vô sẽ đi. Those are the things that are not allowed to be done. She did not go deep. How will I? Never, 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 Buddha. So do me that Yanina, leave out of Menanuki, Anyanu. What about it? Menya, Tagaragami, and Nagami, Aladame. Erian leave out of Menan, Bemenan, Nilu Yadere. Yauraya. The Lumega Yanina Liba Menu, Nessica Dava, Yamam you are tired. Pay Menyan and Yamam Yumule, Godavan and Menyanele, Yamabuya. The Garami Menyanele, Yamabuya. And Nagami Menyanele, Arada Menyanele, Pay Menyan never cheap Yamabuya. Megavalana, Menyan Punyandui, Aramana, Buddha, Ayo, Ayo. Menyan Punyandui. Dani Yami Mambo Tadamaru ye Ayuna, Menya Punyanu ye Ayuna. Logodra, they get done, Logodra, who's who are door. Palusuade Logado Odediti, Logodra, Logado, Chichimia Chinsule, Logama Odediti, Lumiao Edi, Tadama Kuyo, Logodra, Logodra, a chick a beer machine. Babashidania. Dine Eddie of Chibiadiga, no Yaudia, who they want to call it. Ogala. Wana Negadaya. Dadawari would do that would be ma, Rubada Laganayana, Potabalu, Osuyare, Eri Ayunia, Omalu, the chicken, so much insule, Wana, Suado, the Naya, losing it, the Nanova, Ma, Pama, the Nanova Ma. Nikanda, no young the Vogo, Nevan and Nevan will be Pavo Seti, Abia Akin Kosu, Ai Hobila. Nevan should have the Samo Babu, the Nama Loda. Bama Loda. Bea Loda, the Na. Daddy did not Daddy, Rubana Laganayana, Potabari, Bomamri, Daduri, Ayoni Domanadi, no Parasiwa, Abulanama, obesity, Meldeman, and Logan be losing the same Chitarabu, the Nalu Kore, Palu Kore, Basic Lucin at the Wapsilani, the Na Ola, Nami Marina, Dobanguro, Kondo, and the Yakin, Tijare, Kajaro. Dana Sule la Bolava, Lakanadi, Lucine Sule Loga, Maduda di Lezama, Gauna Lucina Lama, Gauna Lucina Lama, Gauna Lucine, Lucine, Dami Ganiki Yadu,
တရားတဏအနော်နော်ရှိတဲ့ရှေးစာကောင်းဆုံးယုတ်တုံးခန္ဓာကြီးသည်ဒါကြီးလေကောင်းတဲ့မျိုးလားမကောင်းတဲ့မျိုးလားသိကြလားတတိပဋ္ဌာန်တရား၄ပါးနဲ့ခြားကြည့်ကာယတုကာယနုမတိဝိကေရတိအာတုဘသိညာယဝေနာတုဝေနာနုမတိဝိကေရတိဒုက္ခသိညာယစိတ်တေတုစိတ်တနုပတိဝိကေရတိအနိစ္စသိညာယဓမ္မေတုဓမ္မနုပတိဝိကေရတိအနတ္တသိညာယဘယ်နှပါငါကုလကနာတော့လည်းငါတရားဟောမယ်ငါတယောက်က3ပါးတယောက်က4ပါးငါဘာဟောမှမသိဖြစ်ဘူးဘယ်နှပါငါ3ပါးလို့ကြတာတပါးဘယ်နှမ်းပြည့်လဲဟုတ်လားဥပပရတဲ့တော်မုံလာဟိုမှာထင်ပေါ်လို့ဒီပါလို့ဇက်ကလာကြတယ်သူငငယ်က80ခုနှစ်ကပြော10တန်းကျောင်းသားဟုတ်အဲ့မှာလည်းဇက်ကတော့အဲ့ဒီမှာလီလီနိုင်ဆိုလို့ဝေရွှေတို့ကလာပြီးတချင်းဆိုတယ်အကူကူရင်တော့တချင်းဆိုတဲ့အခါကျပလိတဲ့ကကုံပါညာလို့တော့တခါတယောက်တော့တိုက်ခါပြီးသွားတယ်ဇက်ကုံတောင်းဖြစ်ကုန်ညာအဲ့မှာအဲ့ဆိုတော့ပြီးသွားတဲ့အခါကျတော့ဒီပါလို့ထင်ပေါ်လို့အခုရဖိုးကြီးတွေအဲ့ဖိုးကြီးတွေကအငိမ့်ကန်းထွက်တာအဲ့မှာလည်းကဂရိတ္တရဲ့တိုက်ခါတုံးဟာရံဖြစ်ကြတာဘောတရားတော့နင်းပြီးတိုက်ပြီးခိုင်းနေတဲ့ခါရံဖြစ်တဲ့ခါကျတော့အဲ့ဒီကဘုရားကြီးတဲ့ဘုန်းကြီးဥတင်အောင်လေအဲသူကလူနာမယ်ပဲသူခေါ်ကြဥတင်အောင်လို့ခေါ်တာအဲ့ဒီဥတင်အောင်ကလည်းခါလေရိုက်တာချိန်နေဝမ်နဲ့ရိုက်တယ်အဲ့လိုရိုက်တဲ့ခါကျတော့အဲ့မှာဥဒိပါကြီးကကြည့်ရနေပြီးတော့မှသူကအတန်အောနဲ့သူပြောနေတာပေါ့လေကျွန်တော်တို့အငြိမ်ကန်းချောတယ်မှာပေါ့အဲ့တော့အားလို့ပြိတ္တငြိမ်စင်းနေဖို့ပါပေါ့အဲ့မှာဥချင်ပေါ်ကြီးကပစိုးကြီးကျွန်တော်ဆွဲပြီးတော့ထွက်ပြေးတာယရဏနဘကေရုံပါဘုရားယရဏနဘကေရုံပါဘုရားဘယ်နှပါလဲဘယ်နှပါရှိရလဲ3ပါ4ပါခေါ်တယ်တော့3ပါဆိုတယ်အဲ့ဒါနဲ့ဒီပါကဘာပြောလဲထင်ပေါ်တယ်မင်းအဲ့လိုမလုပ်နဲ့တို့ယရဏ3ပါရှိတာဘာနှပါကေရတဘာကရိုက်နေလို့ပါဘုရားအခုလည်းတဘာပဲပြောက်တော့ကာယေတုကာယနုပတိဝိကေရတိအတုပတိညာယဝေနာတုဝေနာနုပတိဝိကေရတိဒုက္ခတိညာယစိတ်တေတုစိတ်တနုပတိဝိပိအနိစ္စတိညာယဓမ္မေတုဓမ္မနုပတိဝိကေပိအနတ္တတိညာယဘယ်နှပါကာယဟုတ်မလားကာယေတုကာယ၌ကနိအလယဒလနောနာမျက်ရှိသောခြေစာကောင်းဆုံးပြုတ်တို့ခန္ဓာဆိုတဲ့ကာယကြီးကိုကာယနုပတိရှင်ရင်သုံးသပ်ခဲ့သည်ရှိသောအတုပတိညာယတဲ့မတင့်နေတဲ့သဘောတွေ့နေတယ်ဘယ်လိုသဘောဂိုင်းပရိသတ်တို့တွေကြည်ကြသို့မနဲ့မိုးလင်းရင်ဘာကြောင့်မျက်နှာတက်တယ်မျက်ချီတွေထွက်လို့မြင်လိုက်စမ်းပါမတင့်တယ်ဘူးဆိုတာကနည်းနည်းလေးခုနကပြောသလိုဖုံးလွှမ်းတာထားတဲ့ခါကျအတုပဆိုတဲ့မတင့်တယ်တကယ်လို့ပြောမတင့်တယ်လို့မဟုတ်မရှိနေမို့လို့ဘာလဲမို့လို့လဲသွားမလိုက်ရဘူးလားဒါရင်မဲလားသွားလိုက်တန်လေးပေါ်သွားလိုက်စင်းတင်ဗဇောင်းချိုးပြန်နေတယ်ဘီးဆိုင်ပြီးဘယ်သွားကြည့်မှန်ရင်တော့ကြည့်တာကောင်းဆိုတော့ထားဘာစနာပစ္စလကအိတ်တာကြည့်လို့ကောင်းရလားတော့လျှောက်တဲ့ခါကျဘီမျက်နာသက်တခါကျကျင်ကြီးငယ်သွားဆွန့်ပြီးတဲ့ဘယ်နဲ့ခါကကိုလည်းတန်းဆင်ပြနေမယ်နဲ့ခမင်းဦးချောင်းဝင်မရှိတဲ့လူကထမင်းချောင်းမရှိတဲ့လူကအဖေးတိုင်းပြေးအကျော်တိုင်းပြေးမလုံးလည်းလုံးသလားအဲ့ဒါတွေဘာဖြစ်လို့လဲစာလို့ဟောပါတော့ခါလားဟုတ်လားတွေ့ကြည့်တယ်မှာကဲကျင်ကြီးကျင်ငယ်ဆိုလည်းမစွန့်အောင်လားကိုလည်းထဲထုတ်ပေးရပြန်ပြီစားတော့လည်းထည့်ပေးရပြန်ပြီမျက်နှာလည်းတစ်ပေးရပြန်ပြီသွားလည်းတိုက်ပေးရပြန်ပြီကဲမျက်စိကထွက်တော့မျက်စိနဲ့မျက်ကိုဘယ်လိုပွားပါလဲဟမ်အတူတူပဲမလားမတင်နေတာပဲတချို့ကပြောသေးတယ်ကဲနဲ့မျောတဲ့လူကိုဘာမပြီးလို့ခတ်လားခါပါဘူးမသက်ကရောက်တော့တာဒါတော့ယုံတရားကောင်းတယ်အတုကမတင်တယ်ဘယ်သူခတ်မှာလို့ဟုတ်ပြီလားဟောမျက်စိကတော့မျက်စိကထွက်တယ်မျက်ဝတ်ကမျက်ကြည့်နားကလည်းမျက်ကြည့်နှာခေါင်းကလည်းရင်းကရောအောက်မှာလည်းကြည်ကြီးကြည်ငယ်တယ်အကြည့်မထုတ်လို့ထွက်တာဒါနဲ့အပြင်မှာထွက်တဲ့ဟာတွေကမတင်တယ်လို့အတုကအညစ်ကြေးတွေကြီးပဲကာယေတုကာယနုပတိဝိရိအတုပကျင်တာအတုပမတင်နေတဲ့တရားကြီးပါလားဟုတ်ပြီလား
cái này đi mà cô gì đi mà mình mua giàu là chi này ô rồi thế này cô gì đi thì có là tôi ai đồ nào làm đi rồi thì cô gì mà nhà ai đồ sao đâu đi là nào ông mình là gió xí này gọi là các công việc giàu này đi về giàu này xong này lên này lâu rồi là không biết được đó là giàu rồi thế là mà tiên này lâu kia là mà lâu kia đấy cái này lâu gì cả cái này các bạn lên cái tha đó là la gì này mà mình đi đâu đi cái là biểu làm là la gì này quan trọng là mình đi mua cái đó là nhớ là làm tay là được cao mà na tu niệm này tu niệm tu tròn niệm đó là lâu yêu mà không phải là cái mình đi đâu lâu kia là bảo kia thì đồ gì cũng là không mà lúc này cái am giàu la gì đâu cho nên cái cô ấy nghĩ ra à bé cho là mà mình được cái cô ấy nghĩ người trong máu à gì mình và lâu này mà cô này nó su đi chúa chỉ trả lời xin số bộ lại người trong lại người thân anh cho lại cái su đi nèပြောတာကိုင်းကြီးကမနာမထောင်ကြာလင်္ကာဆရာတော်ကတရားဟောထွက်တာပြန်လာတော့ဟိုမှာဇီးပင်အောင်စုလေးကြီးချက်ဖြစ်အဲ့ဒါနဲ့ကိုင်းကြီးမင်းကပြောတကဘာလို့နာမထောင်တာရိုက်မှကြောက်ကဲ့မြင်ကမရိုက်လို့မရတော့မင်းတစ်ခါလည်းမဟုတ်မင်းတစ်ခါလည်းမဟုတ်မင်းတို့ဖြစ်အဲ့တော့မင်းကရိုက်ကိုရိုက်ရဘာလို့မလဲရိုက်ကိုရိုက်ရမှာကမင်းအဲ့ဇီးပင်ပုတ်တဲ့ဝလုံးသွားယူဝလုံးနဲ့ရိုက်မယ်လို့တော့ဩငါတပည့်ငါရိုက်ခံပါပဲဒီဝလုံးကြီးနဲ့ရိုက်လို့ရှိရင်ကျိုးသွားရင်ငါပဲစိတ်ကူးရမှာအဲ့ဒါနဲ့ဝလုံးဖြတ်ခိုင်းလိုက်တာဝလုံးတို့ကျတော့ပူလို့အားကောင်းသွားတော့မဖြစ်ဘူးလားသူဝါချမ်းกว่าဘာလို့ခိုင်းလဲဘာလဲကောင်းချမ်းခိုင်းဝါချမ်းနဲ့ရိုက်ဝါချမ်းနဲ့ရိုက်ကိုကြီးတပါလိုက်အဲ့ဒါဝါမလုံးတော့ဘာမလုံးတော့ကိုကဘာပြောနေကြလဲနင်တို့လည်းအဲ့လိုခုချဟုတ်ပြီလားအဲ့တော့တွေ့ကြမတင်နေလို့ရင်းငင်းကြတာတင်နေရင်လုတ်စီရမတော်ဘူးတက်ထားလိုက်ရုံပဲပေါ့ဟုတ်ပြီလားအဲ့တော့ဒီခန္ဓာကိုယ်ကြီးဒီတင်နေတယ်လို့လားမတင်နေတယ်လို့လားမတင်နေတာသေချာသေးတယ်ကိုယ်ခန္ဓာကိုပြန်ပြီးသုံးသပ်ကြည့်လိုက်စမ်းပါဘုန်းကြီးခေါ်လို့အဲ့ဒီအညစ်အကြေးတွေနဲ့မတင်နေတာလားငကိုကလေးရဒါပေမဲ့တို့ကတဏခါလေးလိမ်ပန်းလေးပန်းညကုံမလေးဆွဲဟုတ်ကလားကာရှိလေးနဲ့နေမြတ်များပါသူလည်းခုခေတ်ပါလားဖန်စီဆိုလားပါဆိုတဲ့အဲ့ဒါလေးနဲ့တစ်ခါလေးဟုတ်ကလားလို့တာလည်းအင်ဂျင်လေးတွေအဝတ်စားလေးတွေနဲ့ရောင်စုံလေးနဲ့ဝယ်ဆမင်းလေးလည်းအနက်ကနေအဖြူဖြစ်လို့ဖြစ်အညိုဖြစ်လို့ဖြစ်အနီဖြစ်လို့ဖြစ်ရှောက်လောက်ထားတဲ့ခါကျတော့ကြည့်နေတဲ့ဘောဖြစ်မသွားဘူးလားအေးအဲ့ဒါလေးတင့်နေရင်အဲ့ဒါဘာတစ်ခုမှလုပ်เสียမတင်တယ်လို့လောရတာပါလားဆိုမှကုသိုလ်စိတ်ဖြစ်မှာကိုကနေတော့ဟာလူချင်းနဲ့လောဘပြီးရင်လောဘလောဘပြီးရင်လောဘဆိုတော့ဘာလို့လို့ဒီလောဘတဏှာကုန်လိမ့်မလို့ဟုတ်ကဲ့လားအဲ့တော့ကိုယ်ခန္ဓာကိုယ်ကြည့်လို့တင်တယ်လို့လားမတင်တယ်လို့လားဘာယေတုကာယ ानु ပတိဝေခဲ့တဲ့ဒီအတုပတင်ညာယမတင်မတင်ကျွန်းတော်ဘဖြစ်သောအတုပဟုတ်ကဲ့လားအဲ့ဒီအတုပကိုမြင်တဲ့အခါမစင်ကြဲတဲ့ခုနကလို့မြဲဖို့လေးရဲ့မျက်စိကထွက်တဲ့နေကြီးရဲ့နားအတွက်နေကြီးနှာခေါင်းရဲ့ကရင်းသားရဲ့အောက်ကတင်းနေတဲ့အဲ့ဒါလေးကိုညံတို့ခုနပေါ်တော့ဟိုရွှေအောင်ဆက်ကူငွေအောင်ဆက်ကူလေးနဲ့ထုတ်ချင်ကောက်ရင်ပါဗျအခုလည်းအဲ့လိုထင်နေကြတာအဲ့လိုထင်လို့မို့လို့လူတွေကပေါင်းသူတော်ကောင်းတို့ကြည့်လိုက်တဲ့အခါကျတော့ပြိတ္တတိကြည့်စမ်းပါအဲ့ဒီအတုပခေါင်းလိုမခံနိုင်လို့ညောင်းနေဆိုတဲ့ဒုက္ခဆာလမောတိတ်နေဆိုတဲ့ဒုက္ခဝေဒနာတို့ဝေဒနာတို့ပတိဝေရတိဒုက္ခတင်ညာယခံစားရတာမှန်သမျှဘာလဲဒုက္ခသဗ္ဗတံဝိရိတံဒုက္ခသမေသဗ္ဗတံအလုံးစုံသောဝိရိတံခံစားမှန်စံသားမှုမှန်များသည့်ဒုက္ခသမေဒုက္ခကြီးပဲဆောင်းကားကြတော့ဣရေချမ်းနေတွေကကြတော့ပူတယ်အိုက်တယ်ဟုတ်ကလားမိုးကကြတော့လေဘိုးယေစုတဲ့တဲ့မှာမနေရဘူးလားသွားလိုက်လာလိုက်နေဆိုတဲ့အခါကျတော့တိတ်ဒီကမှာပြိတ္တတို့ဘဲဥလူနဲ့တိုက်ဒီခန္ဓာဒီအေးတော့လေအေးလူပူတော့လေပူတော့ပါဗျာအစင်လားဆင်းရလားအဲ့ဒါကိုပြောဝေနာတုဝေနာနုပတိဝေရတိဒုက္ခတင်ညာယစာတော့လေစာလို့ပဲစာပြီးတော့ဘိုက်ပြီးတော့လေဘယ်လိုမှကိုနေလို့မသိတယ်ဘူးနီးမျိုးစုံနဲ့လုပ်ပေးမရဘူးလားငြိမ်ငြိမ်လေးမနေရတာဘာဖြစ်နေလို့လဲဒုက္ခဖြစ်နေလို့ထားခဲ့တော့ငါတခုကူးသွားပြီနေတော့လည်းဟုတ်ပြီလားဘာဖြစ်လို့လဲဒုက္ခဖြစ်နေလို့ပေါ့မရရပြန်ရင်လည်းဒုက္ခအေးရပါများတော့လေအမြဲတမ်းအိတ်နိုင်လား
နေ့ဟုတ်ဘာဖြစ်လို့ဒုက္ခဖြစ်လို့ပေါ့ကဲမဆင်းရဲလားဆင်းရဲလားအဲ့ဒါကိုပြောတာဝေဒနာတုဝေဒနာဒုပ္ပတိဝေဒုက္ခတင်ညာရတယ်အဲ့ဒီခန္ဓာကိုဖောက်ပြန်လို့ဒုက္ခဖြစ်စားတယ်ညောင်းတယ်ကြိုက်တယ်မူတယ်ဝေတယ်ထုံတယ်ကျင်တယ်96ပါးလို့လားမဆင်းရဲလားဆင်းရဲအဲ့ဒါဒုက္ခအဲ့ဒါကြီးရဲ့ပုံမှာမဖြစ်ရှင်ဘူးဆိုရင်လေဒေါသဖြစ်ပြန်ရင်ဒေါမနတဝေဒနာသူလည်းဒုက္ခပဲဟောဘာမှမဖြစ်လို့ခုနကပြောလို့ညီညွတ်မြတ်မတ္တလေးပရိအာဘောတိတော်ဝါဓာတိပါညီညွတ်လို့ဖောက်ပြန်မှုလေးနေလို့တက်တောင့်တက်လာနေရတာမလေးတို့လည်းကျမ်းပါလိုက်တော့ဘာလို့လဲတော့ကျမ်းပါလိုက်တော့မလေးနေဝါလို့လာလို့ပါတော့သဘောလေးကိုကြားဟုတ်မလားခံစားမှုဝေဒနာနေတဲ့ပုံမှာသူများပြောတဲ့ပုံသဘောကျတာသောမနတလို့ခေါ်တယ်ဟောဒီခန္ဓာကိုယ်ကြီးဖောက်ပြန်လို့ဆင်းရဲတာကဒုက္ခလို့ခေါ်တယ်ပြောင်းဝင်တယ်လို့တက်တောင်သွားလားဒုက္ခလို့ခေါ်တယ်ဒုက္ခနဲ့ဝေဒနာပဲဒုက္ခနဲ့ဝမ်းသာတော့လေမကြည့်တော့လေအဲ့ဒါကိုဝမ်းသာဝမ်းနည်းကသောမနတနဲ့ဒေါမနတဝေဒနာခန္ဓာကိုယ်ဖောက်ပြန်လို့ဆင်းရဲတာကဒုက္ခဝေဒနာပြောင်းပြင်စောင့်လက်ပြုတ်ပြင်ပေးလိုက်တာကဒုက္ခဝေဒနာဘာသီးဘာသာလေးနေတာကအာမန်ဒီကုနေလို့ဘယ်ခါဝေဒနာမှပြောတာနေတော့နေတာပဲဘာသီးဘာသာနေနေတာပဲဟုတ်ကဲ့လားခံစားမှုလွတ်သလားဆိုတော့ခံစားမှုကမလွတ်ဘူးအဲ့ဒီဟာကိုဘာသီးဘာသာလေးနေတာကိုဝေဒနာမှမသိတာပဲရှိတယ်ဘာမှမသိတာဒါဖြင့်ဝေဒနာတွေဒီကမဆင်းရလားဆင်းရလားအမြဲတမ်းမတွေ့ရဘူးလားဒါပေမဲ့ဝေဒနာမှသိလားသိပါဘူးဒီရောဘာမှမသိဘူးအာတုဘမှလည်းမသိဝေဒနာမှလည်းမသိအာတုဘဆိုသေတာသွားကြည့်ဟုတ်လားသေတာမှအာတုဘလို့ထင်တာဟုတ်တယ်မလားသေတဲ့အာတုဘကလေ3ရက်လောက်ထားငြိမ်းနေဒီကဲကောင်းတိုင်းမှာလှုပ်ပုံလို့ခုဒီမှာတဏှာကြီးမခံဟုတ်မလားတစ်စစ်ပြောင်းလိုက်ပြင်လိုက်ကြောင်းလိုက်လဲ့လိုက်မလို့တော့လည်းလို့ဟိုမှာကအသေးအာတုဘဒီမှာကအဲ့ဒါပြောတာအာတုဘဆိုသေတာကြောင့်အောင်မိတယ်သေလို့မတင်နေဘူးအရှင်နဲ့မတင်နေအဲ့မတင်နေအာတုဘလို့ပြောတာအဲ့ဒီအာတုဘဟောဒီခန္ဓာကြီးဖောက်ပြန်နေတယ်မြတ်ဟောနာကပြောတယ်ညောင်းနဲ့ကြိုက်တယ်မူတယ်ဝေးတယ်ထုံတယ်ခြင်းနဲ့96ပတ်သောဝေဒနာတွေစာနောင်နာတွေမုတ်တိတ်နာတွေဟုတ်ကဲ့လားအဲ့လိုတွေဖြစ်နေရတာဒီဝေဒနာတွေဖြစ်နေလို့ဒုက္ခဘာလဲလဲအဲ့ဒီဒုက္ခတွေဖြစ်နေတာဟုတ်ပြီလားတွက်ကြည့်လိုက်တဲ့အခါအဲ့ဒီဝေဒနာဒုက္ခနဲ့ရှိရအာတုဘနှစ်ခုခဏိလို့ခေါင်းလေးတွေရမင်လေးတွေပုံစံတန်အမျိုးမျိုးလေးတွေနဲ့ကြည့်တဲ့အခါကျတော့ဒီဝေဒနာနဲ့ဒီအာတုဘအစုအပုံကြီးရဲ့ပေါ်မှာကိုဒီမှာအယောင်လေးတွေအရှင်းလေးတွေနဲ့နေရအောင်လားမရပါဘူးခေါင်းလေးတွေရမင်လေးတွေနဲ့ခုနပေါ်တော့အနေချပြကြတဲ့အင်ဂျီတွေမျိုးစုံလေးနဲ့ဝတ်ပေးလိုက်တဲ့အခါကျတော့အဲ့ဒီရဲ့အရှင်းရဲ့ပေါ်မှာကိုမမြင်ဘူးလားမြင်လားမြင်ပါဘူးတကယ်တမ်းတွက်ကြည့်တော့ဒုက္ခနဲ့အာတုဘဟုတ်ပြီလားဒုက္ခနဲ့အာတုဘကိုဘာနဲ့မြင်တာလဲအဲ့ဒီမှာပါလာတဲ့ဒီအာတုဘနဲ့ဒီခုက္ကကြီးမှာပါလာတဲ့မျက်စိမပါဘူးလားပါပါဗျာတို့ပါအောင်တို့ပါလားမြေမွေးတယ်ပါလားမြေမွေးတယ်ပါဒါဖြင့်ဒီမျက်စိတို့ဖြစ်အောင်လုပ်ခဲ့တာလားဟုတ်ပါဗျာတို့ပါလူအပီးဝင်းတဲ့ကလေးကသဘာဝအတိုင်းဖြစ်ခဲ့တာဒါဖြင့်တို့ကမျက်စိကိုမျက်စိဖြစ်အောင်လုပ်ကြရမှာလားမျက်စိမှန်သိရမှာအဲ့ဒါကစာလို့စက္ခုဗမာလို့မျက်စိဟုတ်မလားအဲ့တော့အပြင်ကဒီမှာခုနကအာတုဘနဲ့ဒုက္ခရဲ့အပေါ်မှာပုံမှန်တဏ္ဍာအမျိုးလေးအယောင်ရှင်းလေးတွေနဲ့ဆိုတော့မမြင်ရဘူးလားမြင်ပါဘူးဘာနဲ့မြင်တာလို့သိကြလားသိကြည့်နေသိကြနေမြင်ပါမလားဘယ်ကမြင်တာလဲစိတ်ကမြင်မျက်စိပဲကြည့်အဲ့လိုဆိုစိတ်ကမြင်နေဆိုဘယ်ကမြင်တာလဲပုံမှန်စာရမှာပါတယ်လေသက္ခုံသံပရိစ္ဆာလူပိစ္ဆာဥပိစ္ဆတိသက္ခုဝိညာဏံသက္ခုံသံမျက်စိအကြည့်ယုံနဲ့ပရိစ္ဆာရူပယုံဆိုတဲ့အစင်းမျိုးစုံတို့ကိုပရိစ္ဆာအစွဲပြု၍သက္ခုဝိညာဏံမြင်သိတယ်ဆိုတဲ့သက္ခုဝိညာဉ်သိတိဥပိစ္ဆတိဖြစ်ရလေတဲ့မျက်စိနဲ့အစင်းနဲ့တိုက်တော့ဘာသိဖြစ်တာလဲယောက်ျားမိန်းမပုဂ္ဂိုလ်တ attva ဖြစ်တာလေလားမြင်စိတ်တယ်လားမြင်ပါဘူးအမြင်အဲ့ဒီမြင်စိတ်ကယောက်ျားမိန်းမပုဂ္ဂိုလ်တ attva ဟုတ်သလားဟုတ်ပါဘူးဗျာဟုတ်မဟုတ်စစ်စစ်ကြည့်လေယောက်ျားမဟုတ်ဘူးမိန်းမမဟုတ်ပုဂ္ဂိုလ်တ attva မဟုတ်ဘူးဟုတ်တယ်ဆိုတာစစ်စစ်ကြည့်ပဲအဲ့ဒီမှာမြင်ပြီးတော့သိတဲ့စိတ်မဖြစ်ဘူးလားဖြစ်တာဖြစ်ပါဗျာအဲ့ဒီမှာမြင်အောင်ရှိတယ်ကားလုံးနဲ့မျက်စိဖွင့်ကြည့်မြင်ရတယ်မမြင်ဘူးလားမြင်တာမြင်ပါဗျာဘာလေးလဲအပြာရောက်ဘယ်ကမြင်တာလဲအပြာလို့ဒီအပြာကပြောတာလားဟုတ်ပါဘူးဗျာဘယ်သူကပြောတာလဲစိတ်ကသိတယ်ဘယ်ရသိရတော့
ဒါမြင်မျက်စိကမြင်တယ်စိတ်ကဘာလို့အဲ့ဒီစိတ်ကိုစိတ်လို့ခေါ်တယ်လေသိတဲ့သဘောဘာလို့စိတ်လို့ခေါ်လဲဒီအရှင်းလူပါယုံမမြင်ဘူးလားမြင်ပါတယ်ဗျာဘယ်ရမြင်တာလဲမသိဘူးလားသိပါတယ်ဗျာဘယ်ရသိရတော့ဘာလို့စိတ်လို့ခေါ်တာလဲမလားအာရမဏစိတ်နေတိတိစိတ်တံအစင်းဆိုတဲ့အာယုကိုသိတာစိတ်အတန်ဆိုတဲ့အာယုသိတာအနတ်ဆိုတဲ့အာယုသိတာအရသာဆိုတဲ့အာယုသိတာအတိပိဆိုတဲ့အာယုသိတာဒါမြင်အာယုကိုသိလို့ဘာလို့ခေါ်ဒါမြင်စိတ်နဲ့သိလို့အရာစိတ်နဲ့သိလို့ရတဲ့အရာမှန်သမျှဘာလို့ပြန်သိရမှာလဲတယောက်တည်းပြောတာဘာလဲအာယုဘာလဲဒါမြင်စိတ်ကအာယုကိုသိတယ်ဆိုရင်အာယုနဲ့သိလို့စိတ်နဲ့သိလို့ရတဲ့အရာမှန်သမျှဒီအာယုကြီးပဲဒါကြီးပဲလေလွယ်လွယ်လေးပါလေငါတို့ခဲရခဲတဲ့လို့မဟောပါဘူးဟုတ်မလားဒါပါလေလက်ဘွားဒါပါလေမြင်အောင်လားလက်တစ်ဖက်မှာလက်ဘွားရှိလို့ဒီမှာအပြန့်အနှံ့အဲ့လိုမျိုးအာယုကိုသိတာစိတ်ဒါမြင်စိတ်လို့သိစိတ်နဲ့သိလို့အရာမှန်သမျှဒါပဲဟုတ်ပြီလားအဲ့တော့ဘယ်အရာပဲဖြစ်ဖြစ်ဘာနဲ့သိမှလဲစိတ်နဲ့သိမယ်ဘာနဲ့သိမယ်ဒါမြင်ပရိသတ်တွေဟုတ်အောင်မှန်အောင်လုပ်မကြည့်ပဲနဲ့ဓမ္မဝါအတိုင်းသိတဲ့စိတ်ကိုနောက်ကနေဉာဏ်လို့နာမည်တတ်မယ်ဘာလို့ဉာဏ်နဲ့တတ်မယ်သဘာဝပရိဝေစတိတိဉာဏ်သဘာဝသဘာဝအတိုင်းပရိဝေစတိတိတိတတ်တော်စိတ်ဖြစ်၏ဣတိတတ္တမှာထို့ကြောင့်ဉာဏ်ဉာဏ်ကြီးတဲ့သဘာဝအတိုင်းမှန်တဲ့အတိုင်းသိတာကိုဘာလို့ခေါ်လဲဉာဏ်သိတာကိုတော့သိတာကစိတ်ကလည်းအဲ့သိတဲ့သဘာဝအတိုင်းအမှန်တိုင်းသိလို့အဲ့ဒီစိတ်ကိုဘာလို့တတ်လိုက်တာလဲဉာဏ်လို့တာထိုးထွက်ပြီးချောလာတာမဟုတ်ဘူးဉာဏ်ကြီးကအမှန်ကိုအမှန်တိုင်းသိတဲ့စိတ်ကိုခေါ်တာဟုတ်ပြီလားဒါနဲ့ပရိသတ်တို့ရဲ့မျက်စိကအရှင်ကိုမြင်တယ်ဘာသိဖြစ်မဲ့နာကအတန်ကိုကြားတော့နှာခေါင်းကတရားကာယကဒါမြင်အဲ့ဒီသိတဲ့စိတ်ဒီခက်ပြီးပလင်မောကတရားဟောနေတဲ့ဘုန်းကြီးတို့ဥပိကရုံးနဲ့သင်္ကန်းပါသလားပါဗျာတကားလေးလို့ဘုရားတကားလေးလို့ဘုခေပါလားပါဗျာရှအိတ်ကြီးတွေပါအဆိုးတွေတက္ကမတွေလို့သဘင်ရှိနဂတ်ရင်မုံကြီးလုံကြီးဒါပြီးရင်ဘုန်းကြီးလည်းပြောလို့အဲ့ဒီသိတဲ့သဘောစိတ်ကိုဘုန်းကြီးလို့ပြောလို့တက္ကမလို့ပြောလို့တက္ကမလို့ပြောလို့ဘယ်လိုပြောပါလဲဘုရားမောင်ငါရုံးတဲ့နာမသေးပါဘူးဘုန်းကြီးလို့လည်းပြောလို့တက္ကမလည်းပြောလို့တက္ကမလည်းပြောလို့မရဘူးဆိုရင်အဲ့ဒီသဘောကိုဘာလို့ပြောမှာလဲစိတ်ပဲပေါ့ဘာလို့ပြောမှာလဲလေးလေးငါမြန်ခဲရလေးရှိတာကိုယ့်အကိုပြောပြီးတော့ဘာလို့ပြောမှာလဲဒါမြင်အဲ့ဒီစိတ်ဒီမျက်စိနဲ့မြင်ရလားဒါမြင်ရင်မြင်ပြီးသိတဲ့သဘောကြားပြီးသိတဲ့သဘောနားပြီးသိတဲ့သဘောစားပြီးသိတဲ့သဘောထိပြီးသိတဲ့သဘောသိတဲ့အလုပ်လုပ်မနေဘူးလားဒါမြင်မျက်စိကမြင်တဲ့အလုပ်လုပ်တယ်စိတ်ကနာကကြားတဲ့အလုပ်စိတ်ကနှာခေါင်းကနာတဲ့အလုပ်စိတ်ကလျှာကလျက်တဲ့အလုပ်စိတ်ကကာယကဖြီးတဲ့အလုပ်စိတ်ကဒါမြင်ဟောဒီမျက်စိနာနာလျှာကာယကယုတ်တရားသိတဲ့စိတ်ကဘာနဲ့ဘာလုပ်လို့ဒါမြင်သူရင်းသားတွေလှုပ်နေတာလားယုံနေလှုပ်နေလားဒါမြင်ကြည့်ရလို့ပြိတ္တတို့ဟောဒီမှာကနေကြည့်လိုက်တဲ့အခါမှာမျက်စိနဲ့အစင်းနဲ့တက်လိုက်တဲ့အချိန်ကာလသမယမှာမြင်သိမဖြစ်ဘူးလားဖြစ်ပါရဲ့ဒါမြင်ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဖြစ်တာလားမြင်သိစိတ်ဖြစ်တာလားမြင်သိစိတ်ဖြစ်တာဟုတ်ပြီလားဒါမြင်ယောက်ျားမိန်းမပုဂ္ဂိုလ်တ attva သူရင်းသားတွေလူတွေတတ်တွေဖြစ်တာဟုတ်ကလားဒါမြင်ပရိသတ်ပေါင်းတော်ကောင်းတို့ယောက်ျားမိန်းမပုဂ္ဂိုလ်တ attva သူတွေငါးတွေဖြစ်တာမဟုတ်တော့ဘာဖြစ်နေတယ်လဲစိတ်ဖြစ်နေတယ်ဘာဖြစ်နေလဲမြင်ရင်စိတ်ဖြစ်တယ်ကြားရင်နားရင်စားရင်ထီရင်မဖြစ်လို့ဖြစ်တာဒါမြင်ရင်
အဲ့ဒီမြင်နေမျက်စိကအလုံးလုံးနေတာကိုအာယောဒီတော်ဘေကဝေမနတိကရောတော်အနုဘာရစေဝအာဟုဒရာဓမ္မဥပ္ပစ္စတိအာယောဒီတော်မသိမတင်တော်အပြင်မှာရင်ပေါက်ပြန်စွာဘာလို့စွာနှလုံးသွင်းခဲ့စီရှိသောအနုဘာရစေဝဘာမှမဖြစ်သေးသောမြင်ကြားနံစာတိတိစိတ်အရှင်၌မြင်စေကြားစေနံစေစားစေတိစိတ်အရှင်၌အာဟုဒရာဓမ္မအာဟုသောဆိုတရားဒီဥပ္ပစ္စတိဖြစ်ရမယ်မသိမတဲ့နှလုံးသွင်းအာဟုသောဒါမြင်တာကဘယ်သူကမြင်တာလဲအဲ့ဒီမျက်စိကမြင်တာကိုငါမြင်တယ်လို့နှလုံးသွင်းရင်လူချင်းမအောင်ပါသေးပါဘူးမမှားလားမှားတာဒိဋ္ဌာအဲ့လိုအမြင်ရှိရင်ဒိဋ္ဌိအကောလိုက်တော့မှာဒါမြင်ပြိတ္တတို့တွေ့ရင်မြင်တဲ့မျက်စိရဲ့အပေါ်မှာငါမြင်တယ်လို့နှလုံးသွင်းရင်ဘာဖြစ်မှာလဲသိတဲ့စိတ်ပေါ်မှာငါသိတယ်လို့နှလုံးသွင်းရင်ဖြစ်လို့ဖြစ်မှာလားဒါမြင်မိစ္ဆာဒိဋ္ဌိဒီမျက်စိတွေကမှာခဲ့တာလားနှလုံးသွင်းမှာဖြစ်မှာလားသိတဲ့စိတ်တွေကထွက်လာလားနှလုံးသွင်းမှာဖြစ်မှာလားဒါမြင်အာယောဒီတော်မနတိကာလမတက်မတဲ့နှလုံးသွင်းတဲ့အလုတ်မလုံသေးဘူးဆိုရင်ဒိဋ္ဌိရဲ့ပါပြီလားဒါမြင်တဲ့အလုပ်ကိုမျက်စိအကြည့်ရုပ်ကလုပ်တယ်ပြီးတဲ့အလုပ်ကိုစိတ်ကလုပ်နေတာကိုမတိဓမ္မအဝိဇ္ဇာဘာလို့လဲမအဲ့ဒီကြမှာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကြောင့်ခုနကမသိမတဲ့နှုံးလိုက်တာကသင်္ခါရငါမြင်နေဆိုတော့ဒိဋ္ဌိငါသိတယ်ဆိုတော့ဒိဋ္ဌိအဖြစ်အောင်လားအဲ့ဒီဒိဋ္ဌိနဲ့တဏှာဆိုတော့ဒိဋ္ဌိတရားဒီမြင်သိစိတ်ကြားသိစိတ်နာသိစိတ်ထဲမှာပါခဲ့တာလားနှလုံးသွင်းမှာဖြစ်တာလားအဲ့ဒါကိုပြောတာမသိတာတရားတွေအလုံးလုံးနေတာမသိတာအဝိဇ္ဇာမသိမတဲ့နှုံးနေတာကသင်္ခါရဘုဘကဖြစ်လာတဲ့ဒိဋ္ဌိကဝိညာဉ်ဘာလို့ခေါ်လဲအဲ့ဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဉ်မဖြစ်လားဖြစ်လားဒါမြင်ရင်အဲ့ဒီမှာဘိစ္ဆာဒိဋ္ဌိတိဟုသောအယူတရားသည်မျက်စိတွေကပါခဲ့တာလားမသိမတဲ့နှုံးသွင်းလို့လားသိတဲ့စိတ်တွေကဖြစ်လာလားမသိမတဲ့နှုံးသွင်းလို့လားမသိမတဲ့နှလုံးသွင်းလို့ဒါမြင်ဒိဋ္ဌိလည်းမပါသေးဘူးဆိုရင်တဏှာကရောတဏှာလည်းမပါသေးဘူးလေမသိမတဲ့နှုံးသွင်းမှာတဏှာပဲဖြစ်ရမှာလေဒါဖြင့်ဒိဋ္ဌိတို့တဏှာတို့ဒီငကိုမူလဟောဒီယုတ်တရားတွေကထွက်လာတာလားနှလုံးသွင်းလို့ဖြစ်တာလားမျက်စိနဲ့အစင်းနဲ့နားနဲ့အသံနဲ့နှာခေါင်းနဲ့အနံ့နဲ့လျှာနဲ့ရတာနဲ့ကာယနဲ့အထီးနဲ့တိုက်လို့တိတဲ့စိတ်သေးကထွက်လာတာလားနှလုံးသွင်းပါလားဒါကြောင့်ဒိဋ္ဌိဒီယုတ်ထဲမှာလဲစိတ်ထဲမှာလဲဒါမြင်ယုံနာတရားနှစ်ပါးတွေမှာဒိဋ္ဌိရှိသလားတဏှာကရောဒါမြင်ဒိဋ္ဌိတဏှာတရားနှစ်ပါးဒီမူလယုံနာတရားနှစ်ပါးတွေမှာပါလားဒါမြင်မရှိသေးသောမိစ္ဆာဒိဋ္ဌိနဲ့အဲ့ဒီတဏှာတရားဒီဟောဒီယုံနာတရားတွေမရှိသေးဘူးလို့သိရင်ပြိတ္တတွေရေဘယ်လိုလုပ်ပယ်ကြမယ်မရှိသေးဘူးလေမရှိသေးဘူးလေမရှိသေးဘူးလေဘာလို့သေးဘူးလဲမရှိသေးတဲ့ဒိဋ္ဌိဘယ်လိုလုပ်ဖြုတ်မလဲဘယ်လိုလုပ်ပယ်မလဲမရှိသေးတဲ့တဏှာဘယ်လိုလုပ်ဖြုတ်မလဲဘယ်လိုပယ်မလဲဒါပါလေလူချင်းတမ်းပြောလားဆက်လက်ကင်ပါဘာလို့တော့လက်ကင်မလို့ခေါ်လဲလက်ကင်ထားလို့လက်ကင်ပွားဟိုပါအောက်ချထားရင်ဘောဝါဟုတ်တော့လက်တော့ပွားမျက်နှာတော့မမြင်ဘူးလားမြင်လားမြင်ပါဗျာမသိဘူးလားသိလားသိပါဗျာလက်တော့ပွားလေလက်ကင်ပွားလေဘုန်းကြီးတန်မျိုးတပွဲဆိုလို့ရှိရင်လက်တော့လက်ကင်ပွားတစ်ချက်တစ်လောက်ကုန်ဟုတ်လားဘယ်လိုတော့လို့မမေ့တာလို့ကြားရတာလို့အဲ့လိုဖြစ်လို့ကုန်ဟုတ်ပြီလားဒါဖြစ်ရင်လက်ကင်ပွားလို့ပဲမြင်နေတာလေဒီလက်ကင်ပွားကိုမသိဘူးလားသိလားသိပါဗျာဒါဖြင့်လက်ကင်ပွားလို့သိတဲ့စိတ်ထဲမှာကုသိုလ်ပါပြီလားသိကြလားဘုန်းကြီးကလေအဲ့လိုပဲလက်ကံမှာတပွဲကိုပုံနေတာလက်ကံမှာလူချင်းနဲ့စိတ်ဖြစ်ဘူးလားဖြစ်လူလားအရှောက်ပြောတာဖြစ်ပါလေတခါဖြစ်လည်းမဖြစ်ပါနဲ့လက်ကံမှာလို့တဲ့ကဒီဘုန်းကြီးကဘုန်းကြီးပြောလိုက်မှဖြစ်ပါလေတဲ့ရှောက်ပြောနေတခါဖြစ်ကြလားဖြစ်ရင်လူမှာပေါ့ဟုတ်ကလားဒီဘုန်းကြီးလည်းငါပဲသူ့တရားဝဲမနာဘူးလို့ပြောတယ်လက်ကံမှာလေးထင်တာကိုယ့်ဝဲခံတယ်ပြီးရဘူးအဲ့ဒီစိတ်ကဖြစ်လာ
အဲ့ဒါကြတော့မဖြစ်ဘူးလေကြောက်တာအကုသိုလ်ကြတယ်ဟိုကုသိုလ်ကြတယ်ဆိုဖြစ်ရှင်တယ်နှလုံးထဲမှာဖြစ်မှာကုသိုလ်ကအကုသိုလ်နှလုံးထဲမှာဒါဖြင့်လူတစ်ယောက်မြင်တဲ့အကုသိုလ်အကုသိုလ်ဖြစ်တာနှလုံးထဲမှာမသိမတဲ့နှလုံးထဲမှာဒေါသရင်လည်းဖြစ်မယ်လောဘရင်လည်းရှင်းလောက်အောင်နှလုံးထဲမှာဘုံလောက်အောင်နှလုံးထဲမှာဒါမြင်ပရိသတ်တို့တွေရှင်းလောက်အောင်နှလုံးထဲကိုလောဘဖြစ်မယ်ဘုံလောက်အောင်နှလုံးထဲရင်ဒေါသဖြစ်မယ်ဒေါသဖြစ်ရင်ဒုက္ခသစ္စာလောဘဖြစ်ရင်သမုဒယသစ္စာဟုတ်ပြီလားတိုင်ဘုရားတို့ကြည်တိုက်တော့မျက်စိနာနာလျာကာယတွေကသူ့လို့သူလုပ်မနေဘူးလားဒါမြင်အတန်ဆိုရင်လည်းကြားမှာပဲအစင်းဆိုရင်လည်းအစင်းပဲလို့ကြားမှာတော့အစင်းမြင်တော့ဘယ်ငါမလုပ်မှလည်းငါလည်းကိုလိုကလာတဲ့လုံးလုံးတို့မဟာဘုရုမပေါင်းလို့ဇာလန်ကြားဘူးလားကြားဘူးငါမဟောတော့ဘူးလဲဆိုတွေ့ကြည့်တဲ့မဟာဘုရုမပေါင်းလို့ဇာလန်မှာဘုမပေါင်းလို့ဒီသောရတကုဧကန်စင်တဲ့ပြီလို့ဘယင်ကခြေလေးလက်တွေမဖြတ်ဘူးလားဖြတ်ပါဗျာဩခြေလေးလက်တွေဖြတ်လိုက်တယ်ဒီလက်ရှိလို့ခိုးတာဒီခြေလောက်ရှိလို့သွားနိုင်တာအဲ့လိုသွားပြီးခိုးနိုင်တာခြေလေးလက်တွေရှိလို့ဆိုဖြတ်ပြီးတက္ကနာဒီတိုင်းမှာထားပဲနဲ့ခင်းကမြင်ပြမဲ့ဖောင်လေးဖွဲ့ပြီးတော့အဲ့ဒီဖောင်ကိုတင်လွတ်လိုက်ဘူးလားခြေတော့ပါလားလက်ပါလားဂိုင်းရင်6လို့လဲရမှာလားသွေးတွေပြည်တွေဆွေရင်ကမဟုတ်လားအောင်မလားရင်အောင်ရင်ကြီးတွေဥပြည်တွေတော့ဒီမကြောက်လိုက်ကြမှာလားဒါမြင်ပေါင်းတို့ဒီပြည်တွေတော့တွေနဲ့ယုံတရားမကောင်းလားကောင်းလားယုံတရားကောင်းတယ်တဲ့ဟာသာနင်တို့ပြောခဲ့လားဂိုင်းပရိသတ်တို့တွေသူရှိလဲတောက်ရမလားရှိလဲမတောက်ရတဲ့အခါကျတော့မစင်းဘူးလားစင်းရတာဖောင်စင်းရပါငတ်ဖောင်စင်းရေငတ်တာပေါင်လို့ပြောတာဟုတ်ပြီလားဖောင်စင်းရေငတ်နေတယ်အဲ့ဒီပေါင်တို့ကဟိုကအဝင်ကဒေဝီနဲ့တို့ဖယားအလောင်းမဟာဗုဒ္ဓမင်းသားတို့ဒီတိကျတဲ့နန်းလေးနဲ့ခင်ကမြင်တဲ့ဘူးမှာနားမနေဘူးလားကိုကမြင်ပြီလေပေါင်တို့ပြည်ရင်ကြုံရတယ်အဲ့ဒီကြတော့ဟိုမှာအကူကြီးမတောင်းလားတောင်းတယ်လှမ်းပြီးတော့အကူကြီးတောင်းလိုက်တဲ့အတန်အဝင်ကဒေဝီလဲနားပါတယ်မဟာဗုဒ္ဓမင်းသားလဲအဲ့လိုကူညီရပါလို့အော်ပြီးတောင်းတဲ့အတန်နားပါတော့မကြားဘူးလားကြားလားဒါမြင်နားပါတော့ကြားတာရင်မတူဘူးလားတူမလားနားပါနေလို့ကြားတာရင်တူတယ်နားကြည့်ရုပ်ကောင်းလို့ဟုတ်ပြီလားနားကြည့်ရုပ်ကောင်းနေကြားတာရင်မတူဘူးလားတူသလားဩဘာသာမှာလိတ်လို့မသိဘူးလားသိလားအတန်ကိုသိတော့သောတာဝင်ကြီးအတန်နဲ့နားနဲ့တိုက်ပြီးတော့မှသိတဲ့စိတ်မဖြစ်လားဖြစ်လားဒါမြင်ဒေါသပါပြီလားယုံနာလီမုံနာလီရှစ်တာလီဘာမှမပါသေးဘူးအဲ့ဒီကြတော့မှဒီမှာဒုက္ခရောက်လို့အကူကြီးတောင်းတဲ့အတန်လို့ဟောဘုရားလောကဆင်ရင်လိုက်ပြီအဆင်ရင်ဘူးလားဂိုင်းအဲ့လိုဆင်ရင်လိုက်တဲ့အခါကျတော့ဩတတဝဒုက္ခရောက်လို့အကူကြီးတောင်းတာမှလားငါကဲမှဖြစ်မှာပဲဟုတ်ကလားအေးပါရမီ7ပါးအမြတ်သုံးတဲ့ပါရမီတွေဖြည့်ပြီးသက္ကနာငါသည်မေတ္တာကရုဏာမုဒိတာဥပ္ပကဗျမစုတရားလက်ကင်ထားပြီးသက္ကနာပါရမီတွေဖြင့်လာတာဒီတတ္တဝငါကဲမှဖြစ်မှာပဲဆိုပြီးတော့သူကလည်းစိတ်ဖြစ်သွားလားဒါမြင်ကြားသိစိတ်သေးကပါခဲ့တာလားဘယ်လိုလုပ်လိုက်တာလဲနှလုံးသွင်းတာဘာလို့လဲအဲ့လိုနှလုံးသွင်းတာကတင်းနေစွာနှလုံးသွင်းလို့ဘာစိတ်ဖြစ်လိုက်တာလဲကုသိုလ်စိတ်ဒါစိတ်လေဒါနဲ့အဲ့ဒီကုသိုလ်စိတ်ကနားထဲမှာပါခဲ့လားနားထဲကထွက်လာတာလားစိတ်ထဲကပါခဲ့လားစိတ်ထဲကထွက်လာတာလားဘယ်တော့မှဖြစ်တာနှလုံးသွင်းမှာမဖြစ်ဘူးဖြစ်တာဒါမြင်ကုသိုလ်စိတ်ဒီငကိုကသိကြလားမထားတာတော့ကျတော့ငါတို့ကုသိုလ်တွေကိုတပုံကြီးတပွင်ကြီးဘယ်တော့မှဘာလုပ်ခဲ့တာမလဲကုသိုလ်တွေကိုအများကြီးရလာပြီးရှော့ရှော့လုပ်နေတာတကားဟုတ်မလားငကိုကရှိလားနှလုံးသွင်းမှာဒါမြင်နှလုံးသွင်းမှာရှိတာလားဖြစ်တာလားနှလုံးသွင်းမှာဖြစ်တာဖြစ်ရင်ဘာလို့အမှလဲနှလုံးသွင်းမှာဖြစ်တဲ့ကုသိုလ်တွေဖြစ်တယ်ဆိုရင်ထဲကိုမထဲရကုသိုလ်ကြတော့ခါလဲမပြုံးလည်းပြတ်ပါလားကုသိုလ်လည်းပြတ်တာပဲပေါ့ကဲဖြစ်အောင်လုပ်လို့ဖြစ်ရင်ဒီလိုကဖြစ်ပြဆိုပြောတော့ပြောတယ်ဖြစ်ပြတယ်ပါဖြစ်တယ်မှလည်းမသိဘူးတကားလဲဟုတ်ပြီလားပြုလို့ဖြစ်ရင်ပြမယ်အဲ့ဒီကြတော့ကိုင်းတနာတဲ့ကိုမြတ်တာထားတဲ့စိတ်ဖြစ်မလာဘူးလားမကယ်ဘူးလားကယ်ပါလားဒါပေမဲ့မကယ်ရဲဘူး
ဘာမလို့ရဲဘူးလဲဘုသူတိုင်မရသေးရဲ့ဝိဝါတိုင်မရသေးတယ်သူမကယ်ရဲဘူးဟုတ်ကလားအဲ့လိုတိုင်မလိုက်တဲ့ခါကျတော့အဝေငါတီဗီကကဲစီရှင်းသလားမောင်တော်ကလည်းကိုယ့်တို့လုံးဒုက္ခရောက်နေတာဘာလို့လျှောက်ကဲနေမှာလဲဆိုတော့ဘာဖြစ်သွားလဲဒေါသဖြစ်သွားလားဒါမြင်အလောင်းမင်းသားပြောတဲ့အတန်တွေကအဲ့ဒီဒေါသပါခဲ့လားသူ့နားတွေကထွက်တာလားနှလုံးသွင်းလို့ဖြစ်တာလားအလောင်းမင်းသားကကုသိုလ်စိတ်သူကဒါမြင်ကုသိုလ်တွေအကုသိုလ်တွေနားတွေကတိတဲ့စိတ်ထဲကပါလာလားနောက်မှဖြစ်တာလားနောက်မှဖြစ်တာကလည်းအလိုလိုဖြစ်တာလားနှလုံးသွင်းလို့ဖြစ်တာလားဒါကြောင့်ကုသိုလ်နဲ့လုံမှအကုသိုလ်နဲ့ဒါကြောင့်မို့နှလုံးသွင်းတဲ့အလုံးလုံးမှာကုသိုလ်စိတ်အကုသိုလ်တွေဖြစ်ရတယ်။ငါကိုကမရှိဘူး။ဟုတ်ပြီလား။ကုသိုလ်လည်းလွတ်မနေဘူးလား။အကုသိုလ်ရောလွတ်နေတယ်ပရိသတ်တို့တွေကြည့်လိုက်စမ်းပါ။ဒါပေမဲ့အလောင်းမင်းသားကတားရတာလား။သွားမကယ်ဘူးလားကယ်လား။တိုင်းပွေ့ပြီးတော့ဆဲလာပြီးရေထဲကဆဲလာပြီ။ဟုတ်ပြီလား။ပြီးတွေးတွေလောက်ပြီးနဲ့ကယ်မလားဟုတ်လား။ယွန်းသလား။ယွန်းနေဆိုရင်ဟောဒီဟာကြီးသူကယ်နိုင်မလားမေတ္တာကရုဏာလို့ခေါ်ဆွဲရတဲ့တဏှာတဲ့စိတ်နဲ့မေတ္တာထားတဲ့စိတ်အရောကဒေါသမပါတဲ့စိတ်နဲ့ကဲလာပြီအဝေငါဒေဝီမြင်လိုက်ပြီကန်းစားကြတော့မမြင်ဘူးလားမြင်လားဘာလေးဖြစ်သွားဘာလေးဖြစ်သွားလဲအော်ယုံလို့ပြည်ဒီနဲ့လောက်နေမောင်တော်နဲ့ဘလူဝါကြီးဆဲတော့နဲ့ပြန်မြော့ပြတယ်လို့ခိုင်းလက်ခိုင်းကျေနပ်လို့လားမကျေနပ်လို့လားဒါမြင်ပေါင်းပေါင်းတို့ဒီမှာပြည်ဒီလောက်နေနဲ့ဟောဒီမှာအလောင်းမင်းသားကယွန်နာမုန်းတာအဝေငါဒီဝိကြတော့ယွန်နာမုန်းတာမဖြစ်ဘူးလားဖြစ်လားပါလာမဟုတ်ဖြစ်တာပါလာနော်ပါလာမဟုတ်ဖြစ်တာနှလုံးမဲ့လို့ဖြစ်တာဟိုမှာယွန်လောက်အောင်လဲနှလုံးမသွင်းဒေါသအောင်ဖြစ်အောင်လဲနှလုံးမသွင်းတော့အလောင်းမင်းသားဒေါသလည်းယွန်နာလေဒါမြင်ပြိတ္တတို့ပြည်ဒီလောက်တွေကတကယ်ယွန်နေရမုန်းနေရဟုတ်ကဲ့လားဘာလို့ဖြစ်တယ်နှလုံးသွင်းလို့ဖြစ်တယ်အာကုသိုလ်ကလည်းနှလုံးသွင်းမှာကုသိုလ်ကလည်းဒါမြင်ကုသိုလ်ဖြစ်အောင်နှလုံးမသွင်းသေးဘူးအာကုသိုလ်ဖြစ်အောင်နှလုံးသွင်းတယ်ကုသိုလ်အာကုသိုလ်မှမလွတ်ဘူးလားလွတ်သလားအဲ့ဒါကိုအဗျာကတာလို့ခေါ်တယ်ဘာလို့ခေါ်လဲကုသလဓမ္မအာကုသလဓမ္မအဗျာကတာဓမ္မတဲ့ကြားဘူးလားကြားဘူးလားပေါ့မချမ်းရတဲ့အထဲမှာလေဟုတ်ကလားဒါမြင်ပြိတ္တတို့တွေအတန်ထဲမှာကုသိုလ်နဲ့မမကြားသိတဲ့ထဲမှာလည်းကုသိုလ်မြင်နေတဲ့စီထဲမှာလည်းကုသိုလ်မြင်နေတဲ့ကြားသိတဲ့စီထဲမှာလည်းကုသိုလ်ဒါမြင်ကုသိုလ်လည်းမပါအကုသိုလ်လည်းမပါရင်မြင်သိစိတ်နဲ့မြင်တဲ့မျက်စိကြားတာနဲ့ကြားသိတဲ့စိတ်နဲ့တည်းပြီးကုသိုလ်လည်းအကုသိုလ်လည်းဒါမြင်တဲ့မျက်စိတို့နားတို့နှာခေါင်းတို့နေရာတို့ကာယတို့နဲ့သိတဲ့စိတ်ဒီကုသိုလ်မပါလို့အဗျာကတောဓမ္မောတင်းနဲ့ဆိုတာနှလုံးသွင်းပြီးကဲမယ်ကုသလတာဓမ္မတာဥပနိတ္တယပစ္စည်းနာပစ္စယောတဲ့အဗျာကတာယုံနံတွေရဲ့အပေါ်မှာတင်းနဲ့ဆိုတာနှလုံးသွင်းလို့ဘာဖြစ်သွားလဲကုသိုလ်စိတ်ဖြစ်မသွားဘူးလားဒါရင်အဝေငါဒေဝီကြတော့အဲ့ဒီမြင်သိစိတ်တွေကြားသိစိတ်တွေဘာမှမဖြစ်ကုသိုလ်အကုသိုလ်မပါတဲ့နောက်ကမတက်မတဲ့နှုံးသွင်းတော့ဘာဖြစ်တာလဲအဗျာကတောဓမ္မောအာကုသလတာဓမ္မတာအာရမဏပစ္စည်းနာအာရိမန်ကိုဒီတညာလုံးရောတာနဲ့ဒါဟောမောနာညောင်းစုလို့ဖြစ်နေတာပဲဘောရွတ်တဲ့ဘုန်းကြီးနဲ့လည်းတခါတည်းမောဟိုကတူနားတယ်တူလည်းနားပြရင်ကအိတ်ကမပြောဒေါသတွေဖြစ်နေတာငါမင်းအဲ့လိုကြီးကြားလို့တခါကဘယ်မှာ10နှစ်လောက်လိုက်ရောက်လို့အဲ့လိုပြောတာကြားပြီးတော့ငါလိုက်တော့ဘူးပါဘောသူတို့ငါတို့ဒုက္ခမျိုးလို့ဖြစ်နေတယ်ဆိုမှလိုက်တော့ဟုတ်လားပြည့်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီထဲမှာမြင်ကြားနံစာသီးတွေမှာကုသိုလ်လဲအကုသိုလ်လဲမလွတ်လာဘူးလားလွတ်လာသလားလွတ်လာတယ်ဟုတ်ပြီလားဒါမြင်ပြိတ္တတွေကြည့်လိုက်တော့အဝေငါဒေဝီကပြောပြလိုက်လို့မပြောဘူးလားပြောသလားအဲ့ဒီအချိန်မှာမောင်မောင်တို့ဘာပြောလဲကျွန်တော်များတဲ့ဒုက္ခရောက်လာခဲ့ပါတတိယလာကလေးကမျောလွန်လိုက်တာကုသတောင်းဘုံကရောက်ပြီးဘာမှလည်းမစားရရေလည်းမတောက်ရဘူးလေဘာလဲရေလည်းအစားလည်းအဲ့ဒါမြင်ခွေအားလုံးစားရအောင်လို့လဲမစားရသေးဘူးစားရငါသွားရှာမယ်မိဖုရားသူ့ကိုစောင့်ရှောက်ရလိုက်လို့မမှားခဲ့ဘူးလားဂိုင်းပရိသတ်တို့ကြီးမှားခဲ့တဲ့အချိန်ကာလသမယမှာဟိုမှာအလောင်းမင်းသားလည်းထွက်ပြီးဘယ်သူနဲ့ကြောက်ကြတာနှစ်ယောက်ထဲပြန်နေအဲ့ဒီကျတော့ဘာစတောင်းနေတောင်းပြီးကိုခိုင်းတာဘာလို့ခိုင်းတာလဲ
ကုတ်ခိုင်းတာလေဘုရားရေကုတ်ပြီးသားမဟုတ်တောင်းဆိုရတယ်ကုတ်ခိုင်းတာဟုတ်ကလားအဲ့ကျတော့ဗာလဲကုတ်ပြရတယ်ဒုံနဲ့ကုတ်တယ်မြေထဲကပြောတာဒုံနဲ့ဒီဘာလဲချက်ဟုတ်ကလားအဲ့တော့ကဘယ်ရလဲမသိပါဘူးကုတ်ပြလိုက်အရာလဲပြီးတော့ဗာတောင်းတော့ရေတောင်းတော့အဲ့တော့ဟိုမှာပြည်လောက်တည်နေဆိုသူကြည့်ကျင်မလားမကြည့်ချင်တော့နှလုံးသွင်းတော့ကြည့်နေစေမကြည့်ချင်ဘူးတဲ့ဒေါသတွေဖြစ်ဟုတ်မလားအဲ့ကျတော့ရေခွက်နဲ့နောက်ပြန်တိုက်တော့ဟိုကလဲမပါဘူးလေနှမ်းယူရတာဒီပါဇက်ကလည်းလိုက်ခရမှဆိုလည်းမဖြစ်ဘူးလေအဲ့တော့ဘာပြောတယ်လက်ပြတက်ခံလားပါဇန်နဲ့ဘောဒီမရေခွက်နဲ့မတည့်လို့မမရဲ့လက်ပြတိုက်ပါလို့ပြောတော့လက်လိုက်ရောမျက်နှာချင်းနိုင်မနေဘူးလားဗျဒါမြင်မောင်ပေါင်းတို့ရဲ့မျက်နှာအဝင်ကဒေဝီမျက်စိပါတော့မမြင်ဘူးလားမြင်သလားမြင်ရင်ဘာသိဖြစ်ပါလဲမြင်သိဖြစ်မယ်ခုနကလည်းဆယ်ကဲတုန်းကလည်းမြင်တယ်အခုလည်းဒါမြင်ခုနတုန်းကပြန်ပြောပြလိုက်ဆိုတဲ့ဒေါသတွေမဖြစ်ဘူးလားဖြစ်သလားအခုကျတော့မဖြစ်ဘာလဲမသိဘာလဲဘလို့တလုံးနဲ့လဲရှစ်စီယာကြီးပါလားနော်ဘာကြီးပါလားလဲဒါမြင်ခုနကဘာသိဖြစ်ဒေါသစိတ်ဘုံနေစိတ်အခုကျတော့ရှစ်စီယာကြီးပါလားနော်ငါစိတ်ကြီးဘာဖြစ်လို့ရှင်မမသိတာကအဝိဇ္ဇာဒေါသဖြစ်လို့ရှင်မုန်းလို့မုန်းမှန်ဖြစ်လို့ရှစ်စိတ်ကြီးဖြစ်ပါလားမုန်းစိတ်ကြီးဒီနှလုံးသွင်းလို့ဖြစ်ပါလားလို့ငါစိတ်ကြီးဘာဖြစ်လို့ရှင်မသိဘူးဆိုတဲ့အဝိဇ္ဇာသူကိုယ်တိုင်ပြောနေတာသူကိုယ်တိုင်မသိတာတို့လည်းမပြောဘူးလားမနဲ့ဘိုးလင်းထားလိုက်သဘောတန်နဲ့ပရက်စီချင်းဘာဆောင်တို့ပြီးမှန်သွားချီကောင်းကဲဘာစိတ်တွေကိုဘာဖြစ်မှန်းကိုမသိဘူးမပြောဘူးလားပြောတာဘာဖြစ်မှန်းကိုအဲ့ဒါဘာလဲအဝိဇ္ဇာဘာလဲကိုယ်စိတ်ကိုဘာဖြစ်လို့ရှင်မှန်းဒီမှာလဲအဝိင္ကဒေဝီတီသူစိတ်သူဒေါသဖြစ်လို့ဖြစ်မှန်းလောဘဆိုတဲ့တဏှာဖြစ်လို့ဖြစ်မှန်းဒါမြင်လောဘတိဟုသောတဏှာသည်အဝိင္ကဒေဝီအခုမောင်ပေါင်းတို့မျက်နာကိုမြင်တော့မြင်သိသည်ဖြစ်တယ်အဲ့ဒီနောက်ကနေဖြစ်တော့အောင်လုံးနေတော့ရှစ်စိမဖြစ်အောင်လားခုနကမုံလောက်အောင်လုံးနေတော့ဒါမြင်ရှစ်စိတ်တွေမုံစိတ်တွေဒီမျက်စိလေးကပါခဲ့တာလားသိရတဲ့စိတ်တွေကထွက်လာတာလားဘာလို့ဖြစ်တယ်အဲ့ဒါပြောမြင်သမ်းပါဒေါသကြီးလည်းနှလုံးသွင်းမှဖြစ်တာလောဘကြီးလည်းနှလုံးသွင်းမှဖြစ်တာအာဟုသူကြီးလည်းနှလုံးသွင်းမှဖြစ်တာကုသိုလ်ကြီးလည်းဒါမြင်နှလုံးမသွင်းမသိတဲ့နှလုံးသွင်းဘူးသိတဲ့ဆိုတာနှလုံးသွင်းတယ်အလုတ်တွေမလုံသေးဘူးဆိုရင်ပြိဿတို့တွေကုဆိုလဲအာဟုဆိုလဲလောဘကောဒေါသကောဒါမြင်ပြိဿတို့တွေလောဘဒေါသတွေကတို့ကငြိမ်းအောင်လောဘမှလားဖြစ်အောင်လုပ်ကြတာလားကန်းလန်တိုက်နေတာလေတော့အနမ်းမျိုးတွေလားမသိပါဘူးမြင်သည့်ထဲမှာလောဘဒေါသဒိဋ္ဌိနှလုံးသွင်းမှာဘာဖြစ်တယ်လောဘဖြစ်တယ်ဒေါသဒါမြင်လောဘဒေါသကငြိမ်းအောင်လုပ်ရတာလားဖြစ်အောင်လုပ်ရတာလားသုံးသပ်သမားရဲ့ဒီလိုဥစ္စာလေမြင်သိတဲ့ထဲမှာလောဘပါလားကြားသိတဲ့ထဲမှာဒေါသပါလားနာသိတဲ့ထဲကောစားသိတဲ့ထဲကောကြည့်သိတဲ့ထဲကောဒါဖြင့်မဖြစ်အောင်လုပ်เสียဘာလို့ဆက်တော့ဟုတ်ပါရဲ့မဖြစ်အောင်လုပ်เสียရှိအောင်ကတော့နှလုံးမသွင်းရဘူးလားဒါမို့လို့မြင်ကြားနာစားသိတဲ့ထဲမှာဒိဋ္ဌိလည်းမပါလောဘလည်းမပါဒေါသလည်းမပါသေးဘူးအပြာကတာလို့ပြောတာကုစုအကုစုတွေလွတ်နေလို့အပြာကတာတဲ့အဲ့လိုလေးနေမအေးဘူးလားဒါနဲ့အေးမှနေဖို့မနေဘူးမသိမနေသူကနှလုံးမသွင်းလားဒါမြင်တွေ့ကြည့်လိုက်ဟောဒီမှာပရိသတ်တို့တွေဟောဒီအဝိင္ကဒေဝီဒီပထမမြင်ကစားကမသိမတဲ့လုံးသိလို့ဒေါသဖြစ်ပြီးအခုကျတော့လောဘဒေါသဖြစ်အောင်လုံးသိလို့ဒေါသဖြစ်တယ်လောဘဖြစ်အောင်လုံးသိတော့ဒါမြင်လောဘဒေါသကပရိသတ်တို့တွေငြိမ်းအောင်လုပ်เสียဖြစ်အောင်နော်ဘယ်လိုလုပ်မှလဲနှလုံးသွင်းမယ်သဘောပေါက်လားငါအဲ့ဒါပေါက်စီခြင်းဒါနေတော့သာအရှိထားနေကြတာလောဘဒေါသကနှလုံးသွင်းမှာဖြစ်တာဖြစ်ရင်ပြည့်မယ်နှလုံးမသွင်းရင်မဖြစ်ဘူးမဖြစ်ရင်မပြည့်ဘူးတဲ့ဟုတ်လား
ဒါမြင်ပြိဿတို့တို့အဝင်ကဒေဝီတို့ဟိုတို့ကအဲ့လိုနှလုံးမသွင်းဘူးလားသွင်းဘူးလေဇနီးနဲ့ခင်မွန်းဘာလို့အိမ်တော်ပြုခဲ့တာမုန်းလို့လားဘာလို့လဲချစ်လောက်အောင်လုပ်နေလို့မချစ်ခဲ့ကြဘူးလားခေါင်းကပြောခဲ့ပြီနော်ဒါနေ့ဟောဒီအလျာတလန်းတော်ကြီးတဲ့ခြေသားကောင်းသောယုတ်တော်ခန္ဓာကြီးဒီမောင်းပေါင်းလို့ပြည်တွေလောက်နေလို့ဟောဒီခန္ဓာကိုယ်ကြီးသူ့ပါလားအာသူပါလားဒုက္ခလားဒုက္ခလားအဲ့ဒီသူ့ပါအာသူပါဒုက္ခရဲ့အပေါ်မှာဟုတ်တိုင်းမှဆိုတာမသိတာကအဝိဇ္ဇာချစ်လောက်အောင်လုပ်နေလို့မချစ်ခဲ့ဘူးလား15ရက်မှကြာသေးဘူးနိုင်ရင်ဥကြတာဟုတ်သလားမသိဘူးမရဘူးလားကြိုက်လားရမှာမပြောနဲ့မရခင်လေးကိုတဝင်တုံလို့လားနင်းမျက်စိကဘယ်ရောက်ဒီနားမှာငါတယောက်လုံးထိုင်တာကိုတော့မမြင်ဘူးလားမဖြစ်ဘူးလားဖြစ်လားဒေါသတွေမဖြစ်ဘူးလားဖြစ်လားအဲ့ဒါပါလေဒေါသဖြစ်တာမလားချစ်လောက်အောင်လုံးသိန်းတော့ကရှေးစိတ်မုန်းလောက်အောင်လုံးသိန်းတော့မကျင်လောက်အောင်လုံးသိန်းတော့မကျင်တဲ့စိတ်ဒီမဖြစ်ရဘူးလားဒါကြောင့်စိတ်တာကလောဘမကျင်တဲ့တာကဒေါသကဒုက္ခသစ္စာလောဘကသမုဒိယသစ္စာဒီခန္ဓာကြီးမပါဘူးနော်ဒီခန္ဓာကြီးကသူ့ဘာသူဒုသိသိမသိချင်းနေအိုမှာပဲနာမှာပဲသိမှာပဲဟုတ်ကလားအဲ့ဒီအိုနာတိဒုက္ခကြီးကိုဝိသိချာကိုယ်နှလုံးသွင်းလို့ဖြစ်တဲ့ဒုက္ခကိုပြောနေတာဒါကြီးလည်းသူ့ဘာသူဖြစ်နေမှာပဲတရားသိလေမသိလေတရားသိလေအိုမှာပဲမသိလေအိုမှာပဲနာမှာပဲသိလေနာမှာပဲသိလေနာမှာပဲမသိလေသိလေသိရင်တော့သိဒီမစီပြချလိုက်သူဟုတ်ပြီလားအဲ့ဒါကြီးကိုပြစ်ချလိုက်ဒါနဲ့ကိုယ်စိတ်တွေကိုအကြည့်ခိုင်းတာဟုတ်ပြီလားဒါပရိသတ်တို့တွေကြည့်လိုက်ဇမ်းမှာအဝင်ကဒေဝီချစ်လောက်အောင်လုံးသိတော့ချစ်စိတ်တွေဖြစ်မလာဘူးလားအစပါသေးချင်းမုန်းသေးချင်းဒါပြီးရင်သူမုန်းတော့ကလည်းဒီပြည်လေးလောက်လေးနဲ့ကိုပေါအောင်တို့ချစ်တယ်လေးတို့လားချစ်စိတ်တွေတော့ကလည်းဒါပြင်ပရိသတ်တို့တွေပေါအောင်တို့ကပြောင်းသလားပြောင်းပါဗျာဒါကပြောင်းတာလေဒီလောက်လေးပြင်ငါကျင်တတ်ပြီเราไม่ดีจริงนะพี่มาช่วยเพื่อนคนนั้นเราเก่งงานจริงนะต้องมาเราดีแต่นายต้องทั่วต้องมามาเราตีคนจริงเลยการเล่นตีตีบ้างเราเสียแค่มันนะแต่เพราะไม่นะนั่นบาร์เนี่ยเจ้าเนี่ยบาร์เราเจ้ามาสิกันดาเว้เอากันนะไอ้ลูกมันงานตีน้ำมาดูอากูเราบอกชิดเสียเอาไม่รู้มองดีเอาอันนี้มาชิดเสียมองเนี่ยเองก็สิกันเราดูมันพิ้วแล้วพิ้วละရှင်းပြန်တော့လဲမုံတော့လဲလိုက်ဆိုသမှာရှင်းပြန်တော့လဲဒီစိတ်မုံမြန်တော့လဲဒီစိတ်ရှင်းပြန်မုံမြန်အိနတံမနောဘောကဖြစ်တဲ့ဒီစိတ်အမှန်ငါမပါယံကိုယ်ပိုင်ဉာဏ်နဲ့တွေးလို့ကြံအမှန်တိတန်တိအိနိဗ္ဗာန်ဒါမြင်ဖြစ်တယ်ဆိုတာလည်းဘယ်မှာဖြစ်တာတော့ဘုံနဲ့ဆိုတာကောဒါမြင်အလိုလိုဖြစ်တာလားနှလုံးသွင်းလို့လားမြင်စိတ်ကြတော့ကောမြင်စိတ်ကြတော့ကောမျက်စိနဲ့အဆင်းနဲ့တိုက်ရင်နားနဲ့အသံနဲ့တိုက်ရင်နှာခေါင်းနဲ့နားနဲ့တိုက်ရင်တရားနဲ့ရတာနဲ့တိုက်ရင်ခါရနဲ့ထိတွေ့နဲ့တိုက်ရင်ဒါမြင်ပြနံစာထိတိစိတ်တွေကနှလုံးသွင်းလို့ဖြစ်တာလားဘာလို့ဖြစ်တာလဲလူချင်းတိုင်းဆိုင်လို့ဖြစ်တာမာမင်းအားဒါရဲ့ငါဒါလေးပြတာကိုပြီးနေတာတခါလဲမျက်စိနဲ့ဆင်းနဲ့တိုက်လို့မပြောခဲ့ဘူးလားမျက်စိနဲ့ဆင်းနဲ့တိုက်လို့မြင်စီနားနဲ့တန်နဲ့တိုက်လို့နှာခေါင်းနဲ့နားနဲ့တိုက်လို့တရားနဲ့ရတာနဲ့တိုက်လို့ကာယနဲ့ထိထိနဲ့တိုက်လို့ဒါမြင်ဉာဏ်နံစာထိတိစိတ်တွေကဘာလို့ဖြစ်တာလဲတိုက်ဆိုင်ပြီးဖြစ်ပြီးရင်သူဘာလို့မှလဲဖြစ်တယ်တိုင်းဖြစ်စိတ်တွေကြတော့ဖြစ်စိတ်ကြတော့ဘာလို့ဖြစ်တာလဲဒီဟာလေးတော့ငါလည်းမလုပ်လို့ဆိုင်တယ်နှလုံးသွင်းလို့ရှင်းလောက်အောင်လုံးသွင်းလို့ရှင်းစိတ်ဘုံလောက်အောင်လုံးသွင်းလို့တိုင်းတကယ်တမ်းဘုမကိုပေါင်းတော့မပြောင်းသလိုအဝင်ကဒီဝိရဲ့စိတ်တွေကပြောင်းမနေဘူးလားအဲ့ဒီလိုပဲဒုပရိသတ်ကိုပြောရမှာအာနာလို့
တို့ကြတော့ပေါင်းရှိဘူးချစ်လောက်အောင်လုံးသိတော့ဘုံလောက်အောင်လုံးသိတော့ဒါမြင်ပေါင်းရှိဆိုတယ်ဟောဒီအတုပခန္ဓာကြီးကပြောင်းသလားအတုပဟာဒုက္ခဟာဒါမြင်ဒုက္ခပါလားလို့အမှန်တိုင်းမသိတာကအဝိဇ္ဇာအတုပပါလားလို့အမှန်တိုင်းမသိတာကအဝိဇ္ဇာနောက်ကမသိမတင်လုံးသိတော့လောဘဒေါသမပြောလည်းဖြစ်မှာလားအေးအဲ့ဒါကိုမသိတာအဝိဇ္ဇာပစ္စယသင်္ခါရပစ္စယဒိဋ္ဌိလို့ဒေါမလို့ဒေါသလို့မဖြစ်ရဘူးလားဒါမြင်အဲ့ဒီလောဘဒေါသတွေဖြစ်တာကအလိုလိုဖြစ်တာလားနှလုံးသွင်းတာလားဘာနဲ့နှလုံးသွင်းစိတ်နဲ့နှလုံးသွင်းဘာနဲ့နှလုံးသွင်းဒါမြင်ဒီနဲ့ငါနဲ့နှလုံးသွင်းတာလားစိတ်နဲ့နှလုံးသွင်းတာလားစိတ်နဲ့နှလုံးသွင်းဘယ်မှာဖြစ်မှာတော့စိတ်မှာပဲဖြစ်မှာပေါ့ဘယ်မှာဖြစ်မှာလဲမျက်စိမှာဖြစ်မှာလားစိတ်မှာလားနားမှာလားစိတ်မှာလားနှာခေါင်းမှာလားစိတ်မှာလားပါးစပ်မှာလားစိတ်မှာလားကာယမှာလားစိတ်မှာလားဘယ်ကြည့်ရမှာတော့လောဘဖြစ်လို့ရှိရင်ဘယ်ဖြစ်တယ်လို့ပြောတယ်ငါစိတ်ကငါဒေါသတွေကိုဖြစ်နေငါစိတ်ကမပြောလားပြောတာတိမှမသိပဲပြောတော့ပြောနေတာပဲဟုတ်ကလားမပြောလားပြောတာပြောတာကိုပြောမှအမှန်တိုင်းမသိတာပြောတာအခုကြည့်လိုက်တဲ့အခါကျတော့ကိုယ်စိတ်ကိုအဝင်ငှတည်ပြီးလို့ချစ်လောက်အောင်လုံးသိတာမိုးလောက်အောင်လုံးသိတာအဲ့ဒါစိတ်နဲ့နှလုံးသွင်းတော့စိတ်မှမဖြစ်ဘူးလားဒါမြင်အလိုလိုဖြစ်တာလားစိတ်ကနှလုံးသွင်းလို့လားအဲ့ဒီစိတ်နဲ့နှလုံးသွင်းလို့ဖြစ်တာကိုဘာနဲ့ပြုတယ်လို့ပြောမှလဲစိတ်နဲ့ပြုတယ်လို့မပြောလားပြောတာစိတ်နဲ့ပြုတယ်အတွက်လောဘကစိတ်နဲ့ပြုလို့ဖြစ်တာဒေါသကစိတ်နဲ့ပြုလို့ဒါမြင်စိတ်နဲ့ပြုပြီးဖြစ်တာမှန်သမျှဒီဖြစ်ပြီးရင်ဒါမြင်ပြီးကြားပြီးနားပြီးစားပြီးထိတိတိတွေတိုက်ဆိုင်ပြီးဖြစ်ပြီးတော့ဟောဒီလောဘဒေါသတွေကလည်းနှလုံးသွင်းပြုပြီးတော့ရှိရင်ဒါမြင်ဖြစ်ပျက်ကဘယ်နှမျိုးလဲတိုက်ဆိုင်ဖြစ်ရဲ့ပြုဖြစ်ရဲ့ဘယ်နှမျိုးလဲနှမျိုးဟုတ်ပြီလားဂိုင်ပရိသတ်တွေတိုက်ဆိုင်ဖြစ်ပျက်ကတော့အခုလဲမျက်စိကမြင်ပြီးတော့ဖြစ်ပျက်နေဘူးလားနားကကြားပြီးတော့ကြားသိစိတ်တွေဖြစ်ပျက်နေဘူးလားဒါမြင်အခုအဲ့ဒီမျက်စိနဲ့နာလျာကာယနဲ့တိုက်ဆိုင်ပြီးဖြစ်ပြီးပြည့်ခဲ့တဲ့တရားတွေဒီအခုမှဖြစ်ကြတာလားဘယ်တော့မှလဲကလည်းဒီကြည့်နေလိုက်တာအမွေမွေးကြတယ်ကဘယ်ကြရလဲမွေးတယ်ပြည်ကြည့်ချင်းကိုမပြောမှမဟုတ်ပါဘူးမွေးရဘုံညာပြောနေရတယ်ကဲမွေးလာအပြစ်ကြီးတွေဆေးကြောတုတ်တယ်အနည်းလေးနဲ့မပါဘူးလားပတ်ပြီးတော့ဒီကိုယ်လုံးပတ်တာလားဘာလေးဆန္ဒလားအဲ့ဒါလေးတော့ပြောတတ်တာတော်လေးရောမျက်နှာနာပိတ်ပါတာပြီးကြပါလေကဲအဲ့မျက်နှာလေးဆန္ဒတဲ့ခါကျတော့မျက်စိလေးပွင့်ရင်ဒီကင်လက်လေးပါလို့ကြည့်ရတယ်မြင်လားမမြင်လားဘာလဲဆန္ဒတော့ဒါနဲ့စမ်းကြည့်တာလားဘယ်လိုစမ်းကြည့်ရလဲစမ်းကြည့်တယ်ဆိုကြိုက်ကြည့်တာပြောအောင်ပေါ့ဟဲ့ဟုတ်မလားလက်လေးနဲ့ဘောဝဲပြီးတော့ဒီလက်ရအဆင်းလေးနဲ့ကလေးမျက်စိအကြည့်လေးနဲ့တိုက်တဲ့အခါမှာလက်လေးကျွေးသွားတယ်ပဲမျက်စိနဲ့လိုက်ဘူးလားဒီဘက်ကြည့်တော့ဒီဘက်လိုက်ကိုယ်ပဲကြည့်တော့ဒါမမြင်လို့လားမြင်လို့လားမသိလို့လားသိလို့လားဒါမြင်သိစိတ်ဒီခုမှဖြစ်တာလားဘယ်တော့မှလဲလက်လျှောက်လေးတီးလိုက်အတန်ကြတော့လက်မကြည့်ဘူးလားဒါမြင်အခုလည်းမကြားဘူးလားမသိဘူးလားဒါမြင်ကြားသိစိတ်ဒီခုမှဖြစ်တာလားဘယ်တော့မှလည်းဖြစ်တယ်ဒါမြင်အမွေးကလေးကမြင်ကြားနံစာထိတိစိတ်ဒီတိုက်ဆိုင်နိုင်ဖြစ်လာလိုက်တာဖြစ်လာလိုက်ပြက်လိုက်ဖြစ်လိုက်နဲ့အခုအရွယ်ထိအောင်ရောက်ပြီးဇံတွေလိုသွားကျွေးပါးရည်တွေကတော့နားတွေကထိုင်ခါးတွေကကိုင်းစုပ်တွေထိုးထားရတော့ဒီအောင်ဟုတ်ကလားအခုတရားဝဲပြီးလို့ရှိရင်ထားလိုက်တာစုံမထိုးပဲထားရလို့လည်းပါမလားဘာဖြစ်လို့လဲဒုက္ခဟုတ်ကလားဘာဖြစ်လို့လဲမတွေ့ရောက်လည်းတွေ့ရလားအဲ့ဒီအရွယ်ထီအောင်မြင်သိသိဖြစ်ပြကြားသိသိဖြစ်ပြနာသိသိဖြစ်ပြစားသိသိဖြစ်ပြအခုချိန်ထီအောင်ဖြစ်ပြပြီးတော့လာလိုက်တာဘယ်ကြမှာဆုံးမလဲဒီမှာဒါမြင်ဖြစ်ပြဆုံးရပါလို့ခေါ်မယ်အဲ့ဒီသေဖြစ်ပြတွေဆုံးတော့သေတော့ဖြစ်ပြဆုံးတယ်ဖြစ်ပြဆုံးရင်ဒီခန္ဓာကြီးနိဗ္ဗာန်ရောက်တာလားသင်္ကြန်ကုန်ပို့တာလားဒါနဲ့သင်္ကြန်ကုန်ကနိဗ္ဗာန်ဟုတ်ကလား
သူတို့ပဲသင်္ကန်းကုန်းပို့နိဗ္ဗာန်နဲ့ဖြစ်ဖြစ်ဆိုရင်နိဗ္ဗာန်တော့ငါဘယ်ပို့တာဆိုသင်္ကန်းကုန်းပို့တာလေအဲ့ဒီဖြစ်ဖြစ်ဆုံးရကသုတ်တန်ဘာလို့လဲဉာဏ်ဉာဏ်နံစာတိုက်ဆိုင်လို့ထိတိဖြစ်ဖြစ်ဆုံးရကမလုံးကြနဲ့ငါအပြာကြီးဟောမလုံးကြနဲ့ဉာဏ်ဉာဏ်နံစာတိုက်ဆိုင်ဖြစ်ဖြစ်ဆုံးရကသုတ်တန်မိမိစိတ်ကိုကြည့်လိုက်ဒါပြီပရမဂါကာယုနုပဒနာဝေဒနာနုပဒနာပြောခဲ့ပြီနော်စိတ်တည်းသူစိတ်နိုင်စိတ်ကနုပတိစိတ်ကိုစဉ်းကျင်သုံးသပ်ခဲ့သည်ရှိသောအနိစ္စတင်ညာယတဲ့အနိစ္စမြင်နေခဲ့တယ်ဘယ်ကိုကြည့်ရဲ့စိတ်ကိုကြည့်ရဲ့အခုကိုယ်စိတ်လေးကိုကြည့်လိုက်အဝင်ကဒေဝီလိုတို့ဘိုလ်တို့ကပဲလင်ငယ်မယားသားနဲ့မိမောင်နဲ့နမညီနဲ့ကိုအိမ်နီးနားချင်းတွေအတူတတိုက်နေလာကြတာမတဲ့နှလုံးသွင်းရင်လောဘရင်လေဒေါသရင်လေဉာဏ်ဉာဏ်နန္တာတိတိစိတ်တွေရဲ့နောက်ကနှလုံးသွင်းလို့လောဘဟုတ်လားဒါမြင်အခုချိန်ကြည့်လိုက်စမ်းပါလောဘဖြစ်နေသလားကိုလုံးဟာတွေကဖြစ်ပြီးတော့အခုချိန်ဖြစ်နေတာရှိသလားဒေါသရောဒါမြင်ယခုချိန်ကိုယ်စိတ်ကိုကြည့်လိုက်ပြီးစိတ်တွေသူစိတ်နဲ့စိတ်ကညှို့ပတ်ပြီးစိတ်ကိုဆင်ញင်သုံးသပ်ခဲ့သည်ရှိတော့အနိစ္စတင်ညာရဆိုတော့လောဘရှိတာတွေ့တာလားမရှိတာလားဒေါသကရောမရှိဘူးဆိုတာအနိစ္စစာလူကအနိစ္စဗမာလူကမရှိဘူးဒါမြင်ဘာမရှိတာလဲကိုယ်စိတ်ကိုကြည့်တော့မမြင်ရဘူးလားဒါမှမမြင်ရင်တတ်နိုင်အခါလေးလုံးနေခုနကပြောကိုသားဝတ်လို့ခါလက်ဆွဲခေါ်သွားမှန်းဟုတ်ပြီလားအခုလည်းပဲအသိဉာဏ်နဲ့ရှင်းအောင်ကြည့်လိုက်တော့ဟုတ်ပါလားကိုယ်စိတ်ကိုကြည့်တော့လောဘလဲဒေါသလဲဒါမြင်လောဘဖြစ်တာလဲဒေါသဖြစ်တော့ဒါမြင်ယခုချိန်ကြည့်တော့ဖြစ်တာရှိသလားဒါမြင်ဖြစ်တာမရှိတော့ပြတ်လားပြတ်တာလေအဖြစ်အပျက်ဘာဖြစ်ပြလို့လောဘအဖြစ်အပျက်ဒေါသအဖြစ်အပျက်ရှိသလားရှင်းမှမဖြစ်ရင်ဒါမြင်အဖြစ်အပျက်ဘာလုပ်နေလဲပြောသားငါဖွင့်ရအောင်တော့ဘောလေဘုရားခမကောင်ငါလည်းတော့ကောင်းသေးဘူးနော်ငါတဲ့ဘုန်းကြီးတို့ငါမကောင်းပါဘူးလေပြောသားမှာဖြစ်တာလေပြက်တာလေအဖြစ်ပြက်တွေဘာလို့ဘာလို့ခေါ်ပါလဲမိဘအေးဟေးငါမြင်တခါလေမြင်ရတန်စာတိတိဖြစ်ပြဆုံးရာကလောဘဒေါသဖြစ်တာတွေပြက်တာတွေမရှိလို့အဲ့ဒီဖြစ်ပြဆုံးရာကဒီလိုကတော့ပြောတာငါမပြောအဲ့လိုဉာဏ်ရှိရမှာဟုတ်ပြီလားဒါကြောင့်ဖြစ်ပြက်ကဘယ်နှမျိုးလဲတိုင်းဆိုင်ဖြစ်ပြပြုဖြစ်ပြနှမျိုးဟုတ်ပြီလားကဲလက်စွမ်းတိုင်းဆိုင်ဖြစ်ပြပြုဖြစ်ပြနှမျိုးအတိတုခေါ်ယောပရိညာပေါ့နိဗ္ဗာန်ရောက်လျှောက်အရိယာရောက်လျှောက်ဒါမြင်ကနေကြည့်လိုက်တဲ့အခါကျတော့မျက်စိနာနာလျာကာယကတိုက်ဆိုင်ပြီးဖြစ်တာပြစ်တာဒီဆုံးယုံထုံးတယ်အဲ့ဒါလေးဆိုရင်တော့လောကီအားရင်မှာဒီတော့ငါချိန်ကြအောင်လုပ်နေတော့လည်းပြောပါလေအဲ့ဒီဖြစ်ပြဆုံးညာကသေမဆုံးမှာမဟုတ်လို့အဲ့ဒီဖြစ်ပြဆုံးညာကတော့တန်မိမိစိတ်ကိုယူတော့ယခုလောဘဖြစ်နေတာလေဒေါသဖြစ်နေတာလေဘာလို့ဖြစ်နေတာမရှိတာလဲနှလုံးသွင်းတာမရှိလို့ပြုတ်ပေးတာမရှိလို့ပြုတ်ပေးရင်တော့ဖြစ်မယ်ပြုတ်မပေးရင်တော့မဖြစ်တော့အဖြစ်အပျက်အဲ့ဒီလောဘအဖြစ်အပျက်ဒေါသအဖြစ်အပျက်ဆုံးရမှာဒီဘာဆိုတော့ကိုယ်စိတ်လေးကိုကြည့်လို့မရဘူးလားအဲ့လိုမြင်ခိုင်းတာဟုတ်လားတိုက်လက်ရှင်လမ်းမှာတိုက်ဆိုင်ဖြစ်ပြပြုတ်ဖြစ်ပြနှမျိုးအတိတုခေါ်ယောပရိညာပေါ့နိဗ္ဗာန်ရောက်လျှောက်အရိယာအရိယာ
အတိဆိုတာကိလေသာညစ်ကြေးလောဘဒေါသတွေကိုခေါ်တယ်တဏှာမာနဒိဋ္ဌိတွေကိုခေါ်တယ်1500ကိလေသာတွေကိုခေါ်တယ်ယခုကိုယ်စိတ်ကိုကြည့်တော့မြင်သိတွေဖြစ်တယ်ကြားသိတွေဖြစ်တယ်သိတဲ့ဉာဏ်ဖြစ်တဲ့အချိန်မှာဒိဋ္ဌိလည်းလောဘလည်းဒေါသလည်းဒါမြင်အဲ့ဒီအငြိကြီးတွေရှိသလားမရှိလို့စင်ကြဲနေလို့ရလာတာတဲ့ကိလေသာအငြိကြီးတွေစင်ကြဲနေတဲ့စိတ်နဲ့မနေရဘူးလားဒါမြင်ဒီခန္ဓာကိုယ်ကြီးခေါ်တာဟုတ်ကဲ့လားအတိဉာဏ်ဖြစ်မလာဘူးလားအဲ့ဒီအတိဉာဏ်ကိုအရိယာလို့ခေါ်တာဘာလို့ခေါ်တာလဲဒါမြင်ကိုယ်စိတ်လေးကိုကြည့်တော့လောဘလည်းကင်းနေတယ်ဒေါသလည်းခေါင်းကပြောခဲ့ပြီးစိတ်လောက်အောင်နှုံးနေလို့ရှိတယ်ဆိုတာလောဘမကျေနပ်အောင်နှုံးနေလို့မကျေနပ်တဲ့ဖြစ်တာကဒေါသဒါကြောင့်လောဘကသမုဒယသစ္စာဒေါသကဒုက္ခသစ္စာယခုကိုယ်စိတ်ကိုပြန်ကြည့်တော့လောဘဖြစ်နေတာနဲ့ဒေါသဖြစ်နေတာနဲ့မငြိမ်းမလားငြိမ်းသလားငြိမ်းနေတယ်ငြိမ်းအောင်လုပ်ကြည့်တာလားငြိမ်းမှန်းသိတာလားဒီဘုန်းမြတ်တရားနိုင်တော့တို့လောဘဒေါသတွေငြိမ်းအောင်လုပ်ပြီးနာမယ်လို့အိမ်ကစိတ်ကူးခဲ့လားမငြိမ်းလားဆိုတော့ဘာလို့ငြိမ်းတာလဲမင်းတို့ပြောတာမအားကောင်းတော့တရားနာတော့စဉ်းစားသားမှာဟဲ့ကိုလို့ငြိမ်းတာဟုတ်ကဲ့လားဟုတ်ပါပါဗျာအဲ့လိုကြလည်းမဟုတ်ဘူးလေလူစီယာသူ့မှာသူငြိမ်းနေတာလောဘနှလုံးသွင်းမှာလောဘဖြစ်မှာလေနှလုံးသွင်းတဲ့အလုံးလုံးမှာလောဘနှလုံးသွင်းတဲ့အလုံးလုံးမှာဒေါသကဒါပေမဲ့နှလုံးသွင်းတဲ့အလုံးမသိမှတ်တဲ့နှလုံးသွင်းတဲ့အလုံးတွေမလုပ်သေးဘူးဆိုရင်လောဘဖြစ်တာလေဒေါသဖြစ်တာလေမငြိမ်းလားငြိမ်းလားဒါပေမဲ့ငြိမ်းအောင်ကလုပ်ရတာလားဖြစ်အောင်ကလုပ်ရတာလားဖြစ်အောင်လားငြိမ်းအောင်ကလုပ်စီရဘာမှမသိရမှာလဲဟမ်ငြိမ်းမှန်အဲ့ဒါကိုပြောတာသဘာဝပရိဝေစတိတိဉာဏ်ံသဘာဝအတိုင်းငြိမ်းနေတာကိုဟုတ်တိုင်းမှစွာသိတဲ့စိတ်ကိုဉာဏ်လို့ခေါ်တယ်ဘာလို့ခေါ်တယ်ဒါမြင်လောဘဒေါသတရားတွေတို့ကငြိမ်းအောင်လုပ်ကြည့်တာလားငြိမ်းမှန်းသိတာလားမရှိဘူးလေငြိမ်းနေတယ်လေအဲ့ဒါကိုစိတ်တွေသူစိတ်နဲ့စိတ်ဓာတ်တို့ပါပြီးစိတ်ကိုရှင်ရင်သုံးသပ်ခဲ့ပြီးရှိတော့အနိစ္စသင်ညာရလောဘအနိစ္စရောက်နေတဲ့ဒေါသအနိစ္စရောက်နေတယ်ဆိုတော့ဟောဒီစိတ်မသက်သာဘူးလားလောဘဖြစ်ရင်ရှင်ရင်ပဲဒေါသဖြစ်ရင်ခုလောဘမရှိတော့ချမ်းသာတယ်ဒေါသမရှိတော့ချမ်းသာအောင်ကလုပ်စီရရှင်ရအောင်ကတော့မလုပ်အောင်လားဒါကြောင့်ဒုက္ခဖြစ်အောင်ကတော့နှလုံးသွင်းရတယ်ဒုက္ခငြိမ်းအောင်ကတော့နှလုံးသွင်းရအဲ့ဒီကြမှာအသင်္ကတကာစေဥရုကာလအကြောင်းတရား၄ပါးနဲ့ဘာတစ်ခုမှမပြုတ်မပြင်းရမစင်းရလို့အသင်္ကတနိဗ္ဗာန်ကိုခေါ်တယ်ဟုတ်ပြီလားကဲကိုယ်စိတ်လေးကိုကြည့်တော့ကဲလောဘလည်းငြိမ်းနေဘူးလားဒေါသလည်းလောဘငြိမ်းလို့ငြိမ်းမှန်းသိမသွားဘူးလားဒေါသငြိမ်းလို့ငြိမ်းမှန်းဒါမြင်ဘယ်လိုလုပ်လိုက်လို့ငြိမ်းမှန်းသိတာလဲလို့မွေးရင်မဟုတ်ပဲသိမလားသိပါဗျာဟုတ်ပါရဲ့ငါကြမေ့ထားယထာဝုဒဉ္ဇနာယတထပရိယေတိတဘောဒါကြောင့်ဟုတ်တိုင်းမှစွာဟောပြတဲ့ဆရာကိုရှာလို့ပြောတာဆရာပြောပြလို့ကိုယ်ကလို့သိတာဟုတ်ကဲ့လားဟုတ်ပါဗျာဒီလိုကတော့ငါမလုံးမသိတော့လုံးမရမှာလဲလုံးတော့လည်းမရအောင်သိလားဆိုတော့ဘာမှမသိဘူးပြန်လာတဲ့တကားလေဟုတ်ကဲ့လားအခုကျတရားနာတော့မသိဘူးလားသိပါတယ်ဘာလို့သိတာတော့တရားနာလို့တရားဟောလို့မသိရဘူးလားဒါကြောင့်တရားဟောတာဒီအလုံးတရားနာတာဒီအဲ့ဒီအလုံးလုံးလိုက်လို့သိရတာကိုယ်တိုင်ထိုင်လို့သိတာမဟုတ်ဘူးနာတဲ့အလုံးဟောတဲ့အလုံးအသိဉာဏ်မရဘူးလားဟောတဲ့အလုံးနာတဲ့အဉာဏ်အလုံးလို့ကိုမမြင်ဘူးငါမြင်ဒီမှာချွေးတွေကိုထွက်လာခဲ့တာလုပ်ခဲ့ရတာကဒီပြိတ္တငါတရားပြောဘလို့ဟောရမလဲဇလန်းနေနဲ့ဟောနေတယ်ဇလန်းပြန်သူတို့ကနားထောင်ပြီးဒါနဲ့ညောသွားမှာတရားပြီးတော့ငါဘလို့ပြောရမလဲဆိုဒီမှာဓမ္မဝိတ္တတွေလောက်တာချွေးတွေကိုထွက်လာတာပင်မလာမယ်ထဲတိန်တော့ထိုးတာမှတက်တာလေဦးမယ်တကားဟုတ်ပြီလားအဲ့လိုပြောတာဒါအလုပ်မြင်နာမှာတရားနာတာလေတရားဟောတာလေဟောတာလေစဉ်းကျင်ပြီးဟောတာနောက်ကတရားနာတော့ဘုန်းကြီးပြောတာကိုနောက်ကလိုက်ပြီးသုံးသတ်နဲ့အဲ့ဒါအလုပ်လုပ်တယ်ဟုတ်ပြီလားဒါကြတော့အလုပ်ကိုမမြင်ဘူးဘယ်လိုမှအလုပ်မှလည်းမသိဘူးဘယ်လိုမှလုပ်ထင်တာလဲအကုန်လုံးအလုပ်ကြည့်တယ်ဟုတ်ပြီလားအဲ့လိုဉာဏ်ဖြစ်စမ်းပါဒါပြင်ကိုယ်စိတ်ကိုကြည့်တော့လောဘလည်းဒေါသလည်းဒါပြင်မရှိအောင်လုပ်ကြည့်တာကမရှိမှန်းသိတာလေမရှိမှန်းသိတာအဲ့ဒါကြောင့်လောဘဖြစ်တာလည်းမရှိဘူး
ပြက်တာလေဒေါသဖြစ်တာလေပြက်တာလေအဲ့ဒီမြင်ကြားနာစာထိတိစိတ်ဖြစ်ပြက်ကင်းတာလားလောဘဖြစ်ပြက်လားမြင်ကြားနာစာထိတိဖြစ်ပြက်စိတ်ဆုံးတာလားလောဘဖြစ်ပြက်လားလောဘဖြစ်ပြက်ဆုံးတာဒေါသဖြစ်ပြက်ခုမြင်ကြားနာစာထိတိဆုံးတာလားဘယ်ကြမှာဆုံးမှာလဲသေမှာဆုံးမှာသေရင်သိအောင်ပို့လိုက်ဟုတ်ပြီလားအခုမြင်ကြားနာစာမဟုတ်ဘူးလောဘဒေါသဖြစ်ပြက်ဆုံးတော့စိတ်မချမ်းသာဘူးလောဘဖြစ်ရင်ဆင်းရဲတယ်ဒေါသဖြစ်ရင်လောဘဖြစ်တာမရှိတော့ပြက်တာမရှိတော့အပြစ်ပြက်ဆုံးပြီးတော့စိတ်မချမ်းသာဘူးလားအဲ့ဒီကြောင့်မို့လောဘဖြစ်ပြက်ဒေါသဖြစ်ပြက်ဆုံးရကိုနိဗ္ဗာန်လို့နာမည်တက်လိုက်တာဘာလိုက်ရလဲသိမသွားဘူးလားကဲရောက်သွားဘူးလားဘာရောက်သွားလဲမလေးပဲနာမည်ကပြမလို့ကြားတယ်နဲ့ပါဉာဏ်ဖြစ်သွားတာဘာဖြစ်သွားတာလဲခန္ဓာကိုယ်ကြီးရောက်သွားတာလားဉာဏ်ဖြစ်သွားတာဘာဖြစ်သွားတာလဲဒါဖြင့်သွားလို့ရောက်တာဟုတ်ကဲ့လားဘာဖြစ်သွားတာရောက်တာဉာဏ်ဖြစ်သွားတာအဲ့ဒါကိုရောက်တယ်လို့ပြောရတယ်လို့ပြောတာတမင်တကာရစရာနေရရောက်เสียမဟုတ်ဘူးတို့ကမနိဗ္ဗာန်ရွှေပြည်မြတ်ကြီးဒီဆိုအမလေးရွှေတွေချထားတဲ့ဘုံကြီးဗိမာန်ကြီးအောင်မိပြီးအတိဆိုးရောက်ရှင်နေကြတာတခါစိတ်ချမ်းသာတာကိုနိဗ္ဗာန်လို့ပြောတာဘာချမ်းသာတာလဲဒါမြချမ်းသာအောင်လုပ်ကြတယ်ချမ်းသာမှသိရလားချမ်းသာမှသိရတာအဲ့ဒါမှဩလောဘဒေါသအိမ်နိဗ္ဗာန်ဆိုတာဒါပါလားလို့မသိရဘူးလားလောဘလည်းကျင်းတယ်ဒေါသလည်းကျင်းလို့ကျင်းမှဆိုတော့မောဟလည်းဟောစနာကိုတော့ဘာမှမသိဘူးနာမနဲ့မိုးနေတာကိုကောင်းကိုငါးစိတ်တွေဘာဖြစ်မှမသိဘူးဆိုတဲ့အဝိဇ္ဇာကြီးနဲ့မနေကြရဘူးလားအရှင်းလားရှင်းရတာအဲ့ဒါမောဟကြောင့်ဖြစ်တဲ့ဒုက္ခအခုကျတော့လောဘလည်းမရှိဘူးဒေါသလည်းမရှိမသိဘူးလားသိတဲ့အခါကျမောဟလည်းဖြစ်ပါအောင်လားမငြိမ်းလားငြိမ်းလားဟောလောဘလည်းဒေါသလည်းမောဟလည်းဘယ်ကြည့်တာတော့စိတ်ကိုကြည့်တာဘယ်ကိုကြည့်တာလဲလက်ဆိုမိမိစိတ်ကိုမြင်အောင်ကြည့်လောဘရှိမရှိလောဘမရှိအေးပါပြီအဲ့ဒါဉာဏ်ဖြင့်သိသူပညာရှိမိမိစိတ်ကိုမြင်အောင်ကြည့်ဒေါသရှိမရှိဒေါသမရှိအေးပါပြီအဲ့ဒါဉာဏ်ဖြင့်သိသူပညာရှိမိမိစိတ်ကိုမြင်အောင်ကြည့်မောဟရှိမရှိမောဟမရှိအေးပါပြီအဲ့ဒါဉာဏ်ဖြင့်သိသူပညာရှိအဲ့ဒီကိုယ်စိတ်လေးကိုကြည့်လို့လောဘဒေါသကင်းတယ်မတွေ့ရဘူးလားအဲ့ဒါကိုဝိပဿနာဉာဏ်လို့ခေါ်တယ်ဗျာဘာဉာဏ်လဲအဲ့ဒါဘယ်သူကြည့်ယုံရမှာလဲကိုယ်စိတ်ကိုကြည့်ဘယ်လိုကြည့်ရမှာလဲကိုယ်စိတ်ကိုကြည့်လို့မှယုံရင်လည်းမတတ်နိုင်ဘူးလေဟာမင်းဟုတ်ကလားသူများယုံလို့လားကိုကြီးပြောနေပြီတရားအရေးကြီးတယ်လို့ပြောခဲ့ပြီဟုတ်ကလားသူများကြည့်ယုံမလားကိုယ်စိတ်ကိုလားအခုကိုယ်စိတ်လေးကိုကြည့်တော့ကွာပြီးတော့လောဘရှိရတယ်မရှိရတွေ့လားဒေါသရှိရတွေ့လားမရှိရတွေ့လားကိုယ်စိတ်ကိုတော့မယုံလားယုံလားသိကြလားတဏှာပဲရှင်းလာရစားဟောခဏကတည်းကဘုရားရှိခိုးနေဘောတိသူတရားတောင်းတာနဲ့ငါစုပေးတာနဲ့ငါမေတ္တာပို့တာနဲ့နိုင်ဝဲကြာသွားတာဟောလားခုဒီမှာတဏှာခွဲနေအရင်ဘယ်တော့ဘယ်နိုင်လည်းရောက်တယ်တော့ပြောတယ်ဘုန်းကြီးလည်းရှာရှိတယ်လို့ခါတယ်ဒီမှာပြီးတော့တရားထိုင်လို့ညောင်းတာခုချိန်မှာထားပြန်တော့လည်းမကောင်းပြန်မယ်ဆိုစီးပွားဖြစ်တဲ့တဏှာကတဏှာဖြစ်ဒီချိန်မှာထားပြန်တော့လည်းမကောင်းမကောင်းတော့အောင်ပြီးတော့နာပြီးဒုစရလေးအောင်ပြီးထိုင်နေစိတ်တွေမဆင်းရဘူးလားပြန်နေတာသမုဒိယသစ္စာပြန်မဖြစ်လို့အောင်ပြီးနားနေရတာလားအဲ့လိုများဖြစ်လို့ရှိရင်မဆင်းဘူးလားဆင်းရလားဆင်းရမှာပေါ့အခုအဲ့ဒီမှာမရှိတဲ့အခါကျစိတ်မချမ်းသာဘူးလားအဲ့ဒါကိုမြင်အောင်ကြည့်ခိုင်းတာသမုဒိယနဲ့ဒုက္ခမကင်းလားကင်းလားဒါကြောင့်ဘုန်းကြီးဟောလို့ကင်းတာမဟုတ်တော့ပါဘူးကင်းတာကိုသိပြီးကင်းတယ်လို့နေထိုင်ရမှာအဲ့ဒီနေသွားတာကအကျင့်လို့ခေါ်တယ်ယခုလို့သိတာကဝိဇ္ဇာလို့ခေါ်တယ်ဟုတ်လားဝိဇ္ဇာစရဏအဲ့လိုသွားရမှာဟုတ်ပြီလားအခုကြည့်လိုက်တဲ့ကြတော့ကဲကိုယ်စိတ်ကိုလောဘလည်းမကင်းလားကင်းဒေါသဟောလောဘကသမုဒိယသစ္စာဒေါသကဒုက္ခသစ္စာအဲ့ဒီနှစ်ပါးကင်းနေတော့နိရောဓသစ္စာနိဗ္ဗာန်တဲ့အဲ့ဒါလောဘဒေါသမောဟတွေငြိမ်းရာကိုခေါ်လိုက်တာဘယ်ဘာဖြစ်သွားတာလဲဉာဏ်ဖြစ်သွားတာ
ဟုတ်ကလားဒါလက်စွမ်းမှာနိဗ္ဗာန်ဆိုတာဘယ်ဟာလဲလို့သဘာဝသိအောင်ကြည်လိုက်စမ်းပါဒီတိုင်းသဘာဝအတိုင်းကိုလို့ရှိလို့ရေးတာဟုတ်ကလားဟုတ်ပါဘူးအဲ့ဒါကိုနိဗ္ဗာန်ကိုခေါ်တာဟုတ်ကလားဒါဆိုနိဗ္ဗာန်ဆိုတာဘယ်ဟာလဲလို့သဘာဝသိအောင်ကြည်လိုက်စမ်းပါစိတ်မှဖြစ်တာနိရောဓသစ္စာစိတ်နဲ့မကင်းမှမဂ္ဂသစ္စာစိတ်မှဖြစ်တာဘယ်ကြည့်ရမှာလို့စိတ်ပါဘယ်လိုလဲစာပြီးကိုယ်စိတ်လေးကိုကြည့်ပါတိုက်ဆိုင်ဖြစ်ပြဆုံးရကလောက်တန်းမိမိစိတ်ကပြုလို့ဖြစ်တဲ့လောဘဒေါသဖြစ်ပြဆုံးရမှာဒါမြင်လောဘဒေါသဖြစ်ပြတွေဆုံးအောင်ကတမင်တကာပြုလျာမပြုဝဲနေရင်မဖြစ်ပါမဖြစ်တော့မပြတ်ပါမပြတ်တော့အဖြစ်အပျက်အဲ့ဒီဟာကိုနိရောဓသစ္စာနိဗ္ဗာန်လို့ခေါ်တာလို့ဒီနေ့ညအဲ့ဒီသစ္စာ၄ပါးလေးကိုသိပြီးတော့မှကိုယ်စိတ်လေးကိုအိယာဝန်နှံကြည့်လေရတယ်ထမင်းချက်ရင်ကြည့်လေရတယ်ဈေးအောင်ရင်ကြည့်လေရတယ်ဘာလို့နောက်ဆုံးပြောမယ်ဆိုရင်ကျင်ကြီးကျင်ငယ်စွန့်နေတဲ့အချိန်ကစပြီးကိုယ်စိတ်ကိုကြည့်လို့ဟောငါစိတ်တမှုရိယနဲ့နေသလားလောဘနဲ့နေသလားဒေါသနဲ့နေသလားလောဘခင်းသလားဒေါသခင်းသလားကြည့်လို့မရဘူးလားအချိန်ပေးရနေရပေးရလောဘဒေါသမဖြစ်ရင်ဗာနဲ့နေနမောင်းနေလို့လုံးလာနေလို့လောဘကင်းရာဒေါသကင်းရာမောဟကင်းရာဒါမြင်လောဘဒေါသမရှိတဲ့စိတ်ဘာနဲ့နေဒီဘောဒါပဲလေဒါလေးပြောမှာခရတဲ့ရှိတာဟုတ်ကဲ့လားအဲ့နိဗ္ဗာန်နဲ့မနေရဘူးလားဒါပေမဲ့နိဗ္ဗာန်ဆိုတာဘုံမိမှန်တက်လက္ခဏာအချွန်တက်နေတယ်လားဟုတ်ပါဘူးဗျာဘာချမ်းသာတာလဲဘာမရှိတာလဲကိုယ်စိတ်ကိုကြည့်လို့မရဘူးလားတော်ပြီသွားတော့တော်ပြီတိတ်တယ်ဟုတ်ပါရင်လို့ဆက်ပြောနေတော့အမှန်တိုင်းငါဒီကပတ်ချရအောင်တော့ဟုတ်လားအမှန်တိုင်းသိတော့ဘယ်နေရာနေနေဘယ်ယူလာနေသလားအဲ့စိတ်လေးကိုကြည့်နေကမှာဟုတ်ကလားလမ်းသွားရင်လည်းရတယ်လမ်းကြောင်းလည်းရတယ်ခုပြောပြီးတော့နောက်ဆုံးတင်းချင်းငယ်ဆိုလို့ရှိရင်ကစားအဲ့လိုနေသွားပါဟုတ်ပြီလားဒါကြောင့်မလို့အမှန်ကိုသိအောင်ဟောတာပါသိပြီးလို့ရှိရင်ကိုယ့်ဘာကိုအဲ့လိုဆင်ញင်သုံးသပ်ပြီးကျင့်တော့မှာကိုလိုဘုန်းကြီးတိုက်ချင်းမပေးနိုင်ဘူးဟုတ်ကလားသိအောင်ဟောကဘုန်းကြီးလို့ပြီးတယ်လို့ကျင့်သုံးနေတယ်ဘုရားကတရားဓမ္မတွေရဲ့အဲ့လိုအဲ့ကျမှဝိစာစရဏအဲ့လိုသွားမှာဟုတ်ပြီလားအခုတော့လုံးမဖြစ်မဲ့လုံးမဖြစ်မဲ့ဘာလို့လို့ပါဖြစ်မှလည်းမသိဘူးဟုတ်ကလားအခုကသိပြီးတော့မှကျင့်မှာမသိဘဲနဲ့မကျင့်ပါနဲ့ဟုတ်ပြီလားကဲသိအောင်ကတော့ဟောပြီးပြီမတတ်နိုင်ပါဘူးဟုတ်ကဲ့ကျင့်ရင်လည်းကျင့်မကျင့်ရင်လည်းနေကိုပဲကိုယ်တော်တိုင်းပဲမကျင့်လို့ဆင်းရဲတာတော့မတတ်နိုင်ဘူးကျင့်တော့လို့ကျင့်သုံးနေတဲ့တော့လို့ချမ်းသာတာတော့ကိုယ်တို့လည်းမတတ်နိုင်ဘူးဒီကဘာမှမတတ်ဆင်းရဲအောင်လည်းလုံးမပေးနိုင်ဘူးချမ်းသာအောင်လည်းလုံးမပေးနိုင်ဘူးသိအောင်နော်သိလို့နေဦးပါလားဘုရားနဲ့ကိုဟုတ်ကလားဟောရတာဝန်သိအောင်ဟောတာဝန်ဒုတာဝန်သိလို့နေဦးတာဝန်ကတော့ဒါဓမ္မရဲ့တာဝန်လို့အဲ့တော့ကိုတာဝန်နဲ့ကိုကြည်ပါဟုတ်လားဒါကြောင့်အဝမာဒီနာဘိကဝေသမ္မာဒိဋ္ဌာဘေကဝေငိုင်းချက်သာဩယံတော်များဝါပဋိက္ခပေါင်းတော်ကောင်းတို့အပမဒီနာယနေ့ခေါ်ပေါ်ညွန်ပြဆွဆုံးမခဲ့သောအလူအောင်ပွဲ၌ဟောကြားအပ်သောသစ္စာ၄ပါးမြတ်တရားရပေါ်၌မမေ့မလျော်မမဆသောတတိတရားဖြင့်သမာဓိထားယနေ့ကစ၍ပြည့်စုံစွာကျင့်သုံးပွားများနိုင်ကြပါစေကုန်သတည်း